မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပြောပါ။ဟိုဒေါမခန့်ဖုန်းလာမသိဘူးခင်ဗျ။ဟုတ်ပါခင်ဗျ။ဟုတ်ပါတယ်။အခုစကားပြောတာဒေါမခန့်လား။ဟုတ်မဟုတ်ပါဘူးခင်ဗျ။မဟုတ်ပါဘူး။ဒါဒေါမခန့်ဖုန်းမဟုတ်ဘူးလား။မဟုတ်လေ။ဟိုဖုန်းကဒေါမခန့်ဖုန်းဟုတ်တယ်။အခုပြောနေတာဒေါမခန့်မဟုတ်ဘူး။အခုပြောနေတာလေယောက်ျားယောက်ျား။ဩသူယောက်ျားလား။မဟုတ်ဘူးခင်ဗျ။သူ့မိတ်ဆွေပါ။ဩကျွန်တော်ဒေါမခန့်နဲ့စကားပြောချင်လို့ဗျာ။အဲ့ဒါကျွန်တော်တစ်ဆက်ခေါ်ပေးသားမှာဗျာ။ဒေါမခန့်မအားဘူးခင်ဗျာWhat?
ုတ်တယ်လာတယ်ဘယ်သူလဲလာတယ်အာတယောက်ကကိုစီယာတဲ့နောက်တယောက်ကဘာလဲမြက်မြက်မင်္ဂလာတဲ့မြက်စုံမှုဖြစ်ပါလိမ့်မယ်မြက်စုံမှုအာဟုတ်တယ်ဟုတ်တယ်ကိုမှတ်တာလေဘာသာရေးစာဆောင်ရေးမှားသွားလို့မြက်စုံမှုဘာလဲအဲဘာလဲလဲဆိုတော့ဩစတြေးလျနေပြီးတော့တဲ့ကောင်မလေး၄ယောက်ရောက်ပြီတဲ့သူတို့ကပစ္စည်းတွေကအစ်စ်တွေပဲတဲ့ဒါပေမဲ့ customer ဟိုဂျူလီဆောင်ရမယ်တဲ့အဲ့ဒါမေလာမဆောင်ရမလားဘာလို့တွားပြီးတော့လဲဘာလို့ပြောနေရလဲဒီဩစတြေးလျကောင်မလေးကပစ္စည်းအစ်စ်တွေဖြစ်အောင်ပြောမလားမသိမသိတော့ပါဘူးဝဲဘာမှလည်းအာယုံမရပါဘူးသူတို့ပြောနေဟာကိုစိတ်ထဲမှာလေတရားထိုင်နေတာအာယုံများနောက်သွားမလားတရားများပြတ်သွားမလားဆိုသူတို့ကသူတို့ဘာတွေပြောလို့ပြောသွားမှာမဟုတ်ဘူးကဲပါထားလိုက်ပါတော့ထားလိုက်ပါတော့ကိုကုန်းဆက်ပြီးတော့မေးလိုက်เออน่าสู้ใช่มั้ยครับไม่หมูเลยเปลี่ยนไม่ได้เลยดิอ่ะอาจารย์อย่างเดียวเอามั้ยเดี๋ยวจะไปทานซ้ําเลยครับเอามาเลยพอเปล่ามาเลยคนเนี่ยเล็ดแทบพวกเกษาบ่กระดองจานี่ชื่ออ่ะยังไม่มาโหลจินดิฮะโหลจินน่ะบ่หึดิไม่รู้มั้ยบาบาอีละไก่ใช่เนี่ยพยาละชิกูพี่รอดุไก่นี้ชื่อเมกิยูมาຢ່າບໍ່ມາຈ່າຍໄອ້ລູກອະຢູ່ບໍ່ເມຍເຮົາໄປເຮົາໄປຈະໄປແມ່ລີ້ຢີຈີດາຕະຄຸຊິບາອະລະບາເລສໍເມມາບໍ່ລະບໍ່ຕ້ອງຕ້ອງເທແມ່ຊິດາອີ່ພະຍາລີ້ເມບົວດ້ວຍຍັງກໍຢີຈີແດ່ພະຍາລີ້ກະແລະຈີບີຄັນນາຍຊົວແລະເຕີບີຊິດໍລະຫມູຕ້ອງຜູ້ເຍຕະແກລູພີດາຕະຄຸຄູສໍຍແມ່ແລະກູດຽວລົງຊິແດ່ລີ້อ๋อผิวอ่ะแหละอแม่ตะวินๆอะกิ้นตะผุผุซะไม่จ้างูล่ะเมียแหละมีပြောได้ปุ๋งนี่อ่ะกูก็ไปอยินเตียมันผิดนี่พี่ไม่เข้าป่าวผิวเอ๋ผิดแต่แต่ตะบองกูเปาะป่ะล่ะบาผิวอะเพียก็ตึ่ไม่เลยอูเนาะผิวเนี่ยมีเนี่ยอศีปีบูสร้าอภิเผาะมาอ้ายหมูดีแหละอภิจีเนี่ยมาอภิตะบองจิอ่ะมาอภิจีบิวมาผิวเนี่ยมีเนี่ยป้องลงอย่ามาอาจารย์มันโหลดิเพิ่นเนี่ยสินเปียงชูซาลูกเมียแหละยกมาอีเนี่ยสินเปียงป้องมูซะราตึกไม่ขับออกหึดิลิดีตะมี้เนี่ยอภิสรอกกูซึ้งซาจิตได้มาเด้ยกมาอีอ่ะพยาเตียไก่ใช่มั้ยบาตาอีตะมาผิดมั้ยกูโหลเฉยซะยินตีจาดาก็တော့ยกมาอีอ่ะเตียสักครั้งทุกคู่มาชื่อนี่တော့ดิဟုတ်တယ်มั้ยตึกตีจาดาพอผู่เยอะခုเฉยแล้วဆိုရင်พยาလीအရက်ဆိုင်တဆိုင်ဆိုင်မှာရောက်နေတော့ပါပြီ။ဒါမှကိုမင်းကခမရတထင်းဆိုတဲ့ဥစ္စာကိုကျုပ်တို့တယ်မဟုတ်ဘူးတရားခွဲလုံးဝသိပါရဲ့ဗျာ။ခမရလို့ဆေးတရားကဒီလိုဆိုင်မျိုးမှာမတောက်သင့်ဘူး။ဇဒမာလာရင်မှတ်သားစရာပါ။ဟုတ်တယ်။ဇဒမာပြန်ရင်မှတ်သားစရာကြံရမှာ။ဒီကမှန်တယ်။အရသမားလာရင်ရစားပါအာအာမန်းတဲ့စကားဟုတ်တယ်ဝါကြီးအရသမားကြီးရစားတယ်ပဲမြည်လာပါပါပါစားလေရကောင်းလေရဒါဖြစ်ရင်ဟိုကျုပ်တို့အရသမားပြန်ရင်ဘာကြံလဲရအံပတ်တယ်ဗောကျော်မလို့မိချောင်းကိုတွားတိုက်ခိုင်းတာမှလွယ်ဦးမယ်ဖြစ်ရတယ်ဒါလေးတော့မလုံနိုင်ဘူးလားယောက်ျားမဟုတ်တာကြာနေရမယ်မေယောက်ျားပါကြောက်ကြစစ်မင်းတော့ဒီစကားဖျားမှမလို့ကန်ကောင်းသွားတယ်မှတ်နော်ဖြူရလဲဘာလို့လျှောက်ပြောနာလဲရုပ်ချက်တော်တော့ဒီမှာအသီးကိုလိုချင်လို့ရှိရင်အပင်ကိုလှုပ်ရတယ်တဲ့ဖြူမေကိုမလိုချင်ဘူးလားလိုချင်တာဗောလိုချင်တာဗောပြောကိုဘယ်အပင်ကိုသွားလှုပ်အောင်မလဲဘယ်ပင်မှလှုပ်เสียမလို့ပါဘူးအဖေနဲ့ရင်းနှီးအောင်လှုပ်ရမယ်အဖေအောင်ပေါင်းရမယ်အဖေကိုအရက်ဖြတ်ပေးရမယ်အရက်ပြက်မှလက်ထက်မယ်အရက်ပြက်မှလက်ထက်မယ်အဲ့ဒါဆိုရင်ကြိုးစားမှာပဲကြိုးစားမှာပဲယောက်ျားတကွန်လူကြီးဂျွန်ကတက်တိုင်ပေါ်တက်မိသီးဆိုလဲမလိုစရန်ရဲရဖန်ကြီးရဲ့တယောက်နှမကိုလက်ထက်ရမှုတဲ့ယောက်ခမကိုအရက်ပြက်အောင်လုတ်ကိုလုတ်အောင်ဆိတ်ရလုတ်မယ်ရှောက်တဖြစ်ရဲ့ပေါ့ดาเมบิไส้กาวบล
lo ni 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 la ni mo kau sayang aku belum lo bilang ni malah ia ni alah biasa kau biasa nak siapa biasa belum biasa nak siapa malu kalu ye ngah sayang aku orang ni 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 belum ni kau mana belum sahaja ni lah kalau biasa bayi dah biasa ni lah biasa di lu muka le muka ni ni mah Saya kau pergi no, tu tuan yang siapa? Ye ji ni no. Mau pergi ni mau ngadu ye. Ha, di order ni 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 perlu sendai am le. Di ni ya, am itu ayam. Kita baru. Kau tiri ni dia. Oh, tiri agaklah. Mana tu ni tiri am abe. Ji ji ni ngan biar biar lo, oh oh la la. Tu ni tiri la. Kita baru. Kau mana le? Saya kau lo je lo jam lah. Di ni aku lo jam lah. ดูดูแกมันดูแกมันเอาเงี้ยงาฟ้างาฟ้าแล้วมางาบลูนี่นี่บลูมองมองอะไรไม่รู้หมดเฮ้ยอะไรคุณแม่เพี้ยมาจนเราเขมรเราได้ทัวร์มาแล้วพี่เพี้ยนายุทัวร์มาปะจนเราจะแก้ทัวร์มาแล้วคุณแม่แก้ทัวร์เลยปะโอ้ยว่าอะไรไปไอ้ดอกไอ้ดอกมาเพี้ยมาเลยเลือดแทบหมดด้วยเย็บเพี้ยนได้กี่สาหรอบลูมาสั่นๆลงไม่ยาก พี่ว่าไม่กูตู้ฤดีเนี่ยทัวร์กันเลยตู้นั่นด้วยใช่ไหมตู้บรรลุตัวยอมเลยไม่อะไรชอบคนนี้แต่ตู้นั่นทัวร์ไปส่วนเนี่ยตีจ้าเลยไม่เพียกูเลือดซาจิมาพี่ตู้บอกยังจีอะไรฤดีโอสันนิษฐานว่าโอ้ไปเยสุพี่ว่าอนาคตไม่บอกผมตีจ้าเลยฮึมวันนี้จะมาโอ้พี่ว่าเนี่ยพี่เนี่ยเปียตนาเปียตนาเปียตนาอะไรก็เปียตนา ไม่ใช่ว่าสิอ่าอะไรสูรุษเองเตจ้าบีตุ้มแม่มีมาหมดดอกเฮ้ยเดี๋ยวพี่เอ๋พี่อะไรเราเยี่ยจีเด็กกี่สาวไปพี่ตุ้มยังก้าวจ่อไว้ติดตีดอกเราหมดดอกโอ้ยแล้วมีเอ๋อุ้ยใจอะไรตุ้มยังนายอยู่กูเลยที่เนี่ยทัวร์กันอ่ะแม่มีเบอร์นี้บ้างนะอ๋อพี่ว่าเลยก็เพียงกูตีอ่ะพอที่มาเราเยี่ยจีเด็กกี่สาวไปพี่ตุ้มแม่มีรอบ้างรู้สูมาไปอ่ะพี่อะไรรู้จะกูเรียนเนี่ยบางวันน้ำมีเนี่ยนี่ได้ดู ตัวเย็ดเต่าพี่รอหมูนี่เลยเชิงสูรุษเชิงฉันก็ตบหัวกันตลอดฉันตักเงินนี่เลยเชิงสูรุษเชิงฉันก็โดนด่าจีบฉันตัวสูร่าลูกจะโกรธเนี่ยโดนด่ากูมาละเพราะว่าเนี่ยเต็มยูกูยิ่งจะเพราะว่าเนี่ยเต็มยูเพราะว่าเนี่ยมีเนี่ยดูเฮียพี่ฮะหมูนี่หมูนี่ตัวบัวเนี่ยอยู่ในนี่ละยิ้มจีบเลยเมียตัวไม่ต้องเพื่อนตัวสูร่าโดนด่าจีนเนี่ยสุดตัวกูเป็นตัวยอมเลย哦，票啊嘞！都一到这钱多啊不？我都母女了，我困难有余了，都还要来不？哼！哟，怎么？阿拉皮多啊比一到这三年也是。一到到这三年是？嗯。是你弄的啥？哼！哼！没。 三年嘞，手里头白，难为啥呢？一个，我刚刚跟那个三样没包。就这票耶，阿皮阿哩，哎妈呗，一个外套把手嘞，不露嘛表露面，多少路线来哩，阿路难为啥呢？皮衣啥呢？多啥呢？几呗？我帮那一些他妈的来借用哩，大概过三家他妈的，工资他妈的，哦，阿路家他妈的几呗？就靠外面，临走没呀？这发不交五百来瓜，没家嘛。 เพื่อนสาวตัวมีแต่ยิ่งยิ่งสวยลูกพี่เลยพี่เชื่อกูเลยจีบอ่ะที่ยุ่งเนี่ยที่ยุ่งเนี่ยตาบ้าเลยฮะกูเรียนเนี่ยที่ยุ่งเนี่ยบ้ามั้งเองกูเรียนเลยที่ยุ่งเนี่ยเรามาโอ้หน้าพี่อาบินเนี่ยที่ยุ่งเนี่ยยุ่งเนาะเนี่ยเอาไปเอาเราอยู่เรามาพี่ว่าเนี่ยพี่เอ๋อพี่อาเลยอะคุณมาตัดที่ลูกผมพี่ตัวละวะอะยินว่าสรุปเนี่ยที่แค่ขันจอยตัวเด็กเป็นสูร่ะอะมันเข้าบ้าวพี่ว่าเลยอะพี่อาเลย ผู้หญิงว่าสรุปเนี่ยเชื่อเชื่อไม่ง่ายเกินมีอุณหภูมิเด็กแก่กูผิวผิวผู้เวกข้างข้างโชว์โชว์อีเฮ้ยเบียดีอยู่กะอืมอาเกินมีอุณหภูมิอย่างรวมอยู่เข้าใจอ๋ออ๋อเข้าบาร์เลยสมาร์ทตัวเลยเข้าบาร์เลยไม่ใช่ของหนาเข้าบาร์เลยที่มาตัวอะไรอะคุณเอาไปจะมาโอ้ตัวตัวจะตัดร้านนี้ไปเลยอะเดี๋ยวกับพี่มาสรุปสรุปเลยโอ้บีเซียดีมีอะไรทำไม่ได้เลยนะเอริโอพี่ตัวเราละบ้างบีเซียดีทำได้เลยที่รู้ จงจงจ้าก็ล่ะทำงานวุ่นวายตั้งไม่ตั้งเลยแต่สมุนไพรตัวเล็กมาละถ้าสมุนไพรตัวเล็กเดียวย้อนจากเรื่องมันจะได้ไม่เป็นไรเชื่อแล้วไอ้เสียงสาวก็เต้นท่าแต่ตัวไหนมีเลยยุ่งมาเรื่องอะไรสิเดียวตัวไหนนี่แม่เล็กแค่จะรู้สิเพราะจะกลุ่มสานะ
ဟုတ်ကဲ့ကောင်းနေနမိတ်ကတော့တော်တော်ကောင်းနေဦးလေးခဏကြွမကြွတော့မသိဘူးကြောက်ကတော့ကြောက်နေမဟုတ်ဘူးဒီမှာပြေးပြီးအောင်ပါသွားပြီဗျဟင်ဒီယုတ်ကြီးကမင်းကောင်မလေးရဲ့အဖေဟာဘလူးသားမယားဒီစုတ်ထားတဲ့မျက်နှာကြီးနဲ့အေးဆန့်ကွာအာမင်းဘယ်ရလားဘလူးသားမယားဒီစုတ်လာမြောက်ချီပန်းပြီးကားတက်ကျင်းသွားတဲ့ရုပ်ကမှတူတက်ချက်တည်းရှိဦးဟုတ်ကဲ့ဟဲ့ရမေးပါနာဗလာမာလေတခြားဥပမာပေးရင်ပေးမြောက်နာမည်ပါတာလားပေးကြအောင်တင်သားပြီးပြောနေတာမတင်သားနဲ့ကွာရောက်ရဲ့ဟာမင်းချီးပန်းလာနေတော့တင်သားလားသေးတယ်ချီးပန်းလာရင်ဒါမှမဟုတ်တော့ကွာညီကြီးပဲဒီမင်းတို့ကလေကို့မရိုင်းနဲ့ကောင်မဲကောင်မင်းတို့အဲ့တော့ဒီမမြောက်စမ်းမှနေဟုတ်တယ်မင်းတို့ကိုမင်းကောင်မလေးရဲ့လေဒီအစင်တိုင်းပဲလားသိမကွာပါဘူးကွာဟာသွားပြီတော့ဟဲ့မဟုတ်မင်းတို့လေငါမင်းတို့ပြောပြီးပြီလေဒီမှာဟိုအီသီယိုးပီးယားကခွေးသေးပန်းမင်းရိုင်းနေပြီးတော့ကိုရီးယားရွှေပဲသေးကြောင့်လေးတီးထားတာပါဆိုမှပဲမင်းတို့ကလေရှုပ်ရှုပ်ရက်တွေကိုခတ်နေတာတော့ကွာရှိသေးတယ်အဲ့တည်းရှုပ်သေးတယ်ဟုတ်လေဟိုရအော်တွတ်ဒီအတက်ရရမှာလက်မဆုပ်အဲခလေးတန်ငယ်တာမဟုတ်ဘူးဘာလဲမင်းတော့ကြံမှန်ပြီးတော့ရှက်ရှက်ရှက်ပေးကြီးပြီးတော့လေသူ့ကိုအရက်ပြက်အောင်လုပ်ပေးရမယ်တဲ့သူ့အရက်ပြက်မှာငါနဲ့လက်ထက်မယ်တဲ့ဒီဖိုးကြီးอ่ะအေးလေယူနေတော့တော့ရဒီဖိုးကြီးဖြစ်မလားသူ့သမီးကမင်းအဲ့လိုရှင်းရှင်းလင်းလင်းပြောလေကွာမင်းကလေပြောမင်းကိစ္စနည်းနည်းတိမ်မွေ့တယ်ဒီမှာကြည့်အခုချက်ဆိုင်ကိုချက်ဝက်ဆိုင်ပါကွာဟာဝက်ဆိုင်ပါဒီထဲမှာမင်းရယ်ဝက်ဆိုင်မှာမင်းရယ်ဝက်ဆိုင်မင်းဘာဘာဝက်ဆိုင်မှာချက်ဖတ်တဲ့စိတ်နဲ့တို့လားကြည့်ပါဘာဘာလဲအဲ့ထဲမှာပြောပါအဲ့လိုပန်းတော့အကြောင်းဖတ်လိုက်အမိမအတွက်နဲ့ပြည်တော်ပြက်သေးတာပေါ့ဒါပဲတဲ့အရန်အရန်လှောက်ရှားလို့မရဘူးအဲ့ဒါတော့မင်းဟုတ်တယ်ကွာဟိရောက်လှေအစင်းမြင်းအတက်နင်းလည်းတော့ခက်တယ်နော်အဲ့လူတယောက်ကကိုယ်ယုံကြည်စေခြင်းနဲ့ဆိုလို့ရှိရင်ဟိရောက်ဒီဘက်ကဖိတ်ဘာပြောနေမင်းတို့ပြောနေလူရင်းကိုမြောက်တော့လူရင်းကိုပြောသားမှာဟာလူရင်းကိုပြောမယ်ဆိုရင်မင်းဟာငါတို့အချစ်အတွက်နဲ့အကူအညီတောင်းတယ်ဆိုတော့အချစ်ဆိုတာလောင်ကျွမ်းတက်တယ်ဟုတ်တယ်ဟုတ်တယ်မလားဒီတမကပူလောင်ကျွမ်းစေခြင်းနဲ့ဆိုလို့ရှိရင်ညကြလို့ရှိရင်တို့သုံးယောက်ပြည့်လေးစိမ့်ပြီးတော့ပြောရင်ပူလှတယ်အဲ့ဒါကိုထောက်ခံတယ်အဲ့ဒါကိုထောက်ခံတယ်ပြည့်စိမ့်ထားတဲ့သကလုံးလေးတွေမှာပူပြီးလှပကျွယ်ဝကျွယ်ဝဟုတ်တယ်အေးမင်းတို့ကောင်ကလေအလကနဲ့လကဒိုင်မန်တို့ကိုပဲစဉ်းစားနေနော်ဒါလေးကူညီတောင်းတာကိုမင်းတို့ကိုယ်ရင်ပဲလေကိုကြည့်အောင်စုပ်ပြတ်တက်နေပြီဟုတ်ပါပါဆားပါလေ international မှာဆွေးနွေးတိုင်တဲ့ခါအရင်ပေးရအဲ့ဒါပေးရမှဆက်ပြီးဆွေးနွေးရဘောပေါ့နော်ခမင်းနားမလဲဦးလားဒီစကားတွေကမင်းဘွားတကူလို့ပြောင်းလဲသွားမဲ့စကလုံးမျိုးအဲ့ဒါဒီလိုစကလုံးမျိုးတွေကိုလမ်းမေးပလန်ဟောက်မှာသွားပြောလို့မရဘူးလေကွာထဲသေးဝါဝါခန့်ခန့်ညာညာတိမ့်တိမ့်ဒီပတ်သက်မှာတော်သက်မှာတော်သက်မှာမင်းတို့ကောင်ကအရက်တိုင်းပဲတကယ်အရက်တိုင်းပဲဟုတ်ပြီလားတကယ်ကြီးငါတို့တွေအဲ့လိုဖြစ်ရမှာပြာလာပဲငါ့ကိုလည်းပြောကြပါဦး။ဟမ်။ပြောရပါဦးငါ့ကိုလည်း။ပြောပါ။ငါကလည်းငါကလည်း။ငါရောတည်ရင်ငါ့ကို။ဟာငါတော့မလား။ငါတော့။အေး။ငါကလည်း။အားလာဘူးကောင်းလား။သမီးပန်းချိန်ရှိပဲ။အော်မနေ့ခုနိုင်ခွဲပြီးလေးပြေ။အဲ့ချိန်ငါ့ကိုလည်းဖိတ်လိုက်တာဘာအဓိပ္ပာယ်လဲကဲ့။အဖေရဲ့တမီးအဖေကိုလက်ဖက်ရိုက်တိုက်တာဘာအဓိပ္ပာယ်ဖြစ်ရမလဲလက်ဖက်ရိုက်တောက်စီခြင်းတဲ့အဓိပ္ပာယ်ပေါ့ငါဒီချိန်ပဲလို့လက်ဖက်ရိုက်တောက်ဘူးကဲဖေတာသမီးမကောင်မိဘကောင်ပဲကြားမှုတယ်အဖေကြမှာပဲလေအဖေမကောင်တော့တမီးကောင်ခင်နေပြီနားလည်းငါအရက်တော့တယ်နဲ့နင်ကကြားရခေါင်းဖြစ်เสียရလားကဲပြောဖြစ်ရတော့ဘောဖေရဲ့အဖေကလေလူမှန်းသူမှန်းမသိအောင်မူးမူးပြီးပြန်လာတော့တမီးရှက်တယ်ဟောနားတော့မရှက်တော့တယ်နင်ကကြားရဘာဝင်ရှက်နေရကဲပြောအရှင်းရတာပေါ့အဖေဟာဖေနေနေလေးစဉ်းစားကြည့်လိုက်အောင်ဒီမှာအဖေနဲ့တမီးနှစ်ယောက်တည်းရှိရတမီးလေးတို့ကအပြိုလေးအဖေကအရက်သမားဟိုတနေ့ကဆိုကြည့်ဟာအရက်မူပြီးပြန်လာတာပစိုးအောင်ကတ်မြင်မြင်လားမြင်တော့ဗန်မြင်မှမလဲခိုင်လုံးနဲ့တမီးရဲ့ကွက်ကပြန်ကြားတာပေါ့အေးဒီတခါငါရက်တော့ပြန်လာရင်ကတော့ကြိုက်ပြန်လာမယ်မှတ်လားဘာလို့လဲဟမ်အဲ့ဒါပစိုးကြွမကြလားလေကြာလဲအပေါ့မယ်လားဖေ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 တော့ပေါ့လေဖေနေပါဦးအရက်ဆိုင်တေးဖေကတော့တောက်ချင်နေပြီအစာလေးတော့ဝင်အောင်စားဝါလိုက်ပါဦးနော်စာလေးတော့ကျူးလိုက်ပြစေအောင်ဟိုဒီဒတာလေးကောင်တော့လိုက်နော်ငါတကောင်ကားလို့ရတာမဟုတ်တခုပါပါတယ်ဒီတကောင်ကနေခရီးတီနော်အေးမာကဲတောက်စားမင်းကြီးရေအရှင်ခဏခဏဒီမနေ့ကပါစားပြီလားဘာမစားသေးငါဘာမစားရောတောက်တော့တော့လည်းမတော့ငါတော့တောက်ပါပြီတောက်ဆိုတော့လည်းဆမ်းပါရှည်လိုက်တာ
ยอดตัดอันนี้ตัดลงที่ฉันเลยยอดมาซะยอดอ๋อมึงว่าแกกองอยู่ป่ะพี่อะเพ่เฮ้ยอ๋อสอรี่กว่าเนี่ยเนเน่เมียเราเนเน่น้องจ๋าคนเหรอเนาะกองอยู่ตรงกันเฮ้ยล่ะตีไล่ป่ะล่ะฮะนี่น้องกองนี่กว่าละกาเอี้ยเนี่ยต้อมมี้โชยเปลี่ยนเอาลงในกองนี่ละกาเอี้ยเนี่ยไอ้เหี้ยเนี่ยหม่าเอาตอกไว้ลูกกว่าเฮ้ยเนี่ยละกอเปล่าไล่ตาแกท้าเรากว่าโหมะเนี่ยงาเราไปได้อาจารย์เนี่ยด้วยละเฮ้ยอ่ะ ไอ้เนี่ยเป็นเนี่ยมาเลยฮะแล้วก้าก้าวนี่จีนิวรู้ชิคุมีไปคุมยังมาห้องเราแทนเดียร์ก้าวนี่มีนุ่นเนี่ยอันนั้นเดี๋ยวมาจูเล่อะไรไปงาแกงเขาเนี่ยเอาไม่เนาะเฮ้ยอะไรกันสักอ่ะตีย้อมมาตัวโอ้มาดูเช้ากว่าเดิมมาอู้ปอดได้สูงเลยผู้เจ้าชิเอ้ามาบ้านเราไหมเมียเนี่ยสักเอาส่งหน้าเราเนี่ยวะตัวล็อกกี้ปีเนี่ยยันจวนเราตัวเช้ากว่าเดียร์ลุยสูงตัวสีตัวแตงเนี่ยโอ้เลี้ยงเปล่าไม่ยากเปล่าสักกูจะไป
ไม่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 ไ
ตัวเราเล่นแท้ไหมสิลูกอะไรตู้เพียวจังเนาะเย็บเพียบไปจังลูกบ้าฮึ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 ฮ
这个我不会写，你妈没有干嘛？一倒霉，一拍过，先我倒出来，阿拉比比。哦，他过来，我过来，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 过来
阿里姨他妈回来，屋里哪里关门？阿里那边不要来，妈屋里？阿里他妈哪么去的？阿里干那个啦，干那个哩，阿里大队，八三阿边飞，八三阿边飞，幺五幺八三三幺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 ，八三阿边飞，幺五
ni yu mala se wa mala se ni yu ma hey ma ma se wa ma se wa se wa eh are se wa so ba se le pyo se ka la ma hey se ra da ka la ma ma shi u ma se ra da ka la ba shi a ni lo ba me le ka ma la pyo a ti ni se ka la ma ne e da la yo wa lo pya a are ni lo ne pyo da re phi ne da no ka ma la ka ba ma shi a ku lo yin na hu wa ba le shei ko shei ko shei ko shi le shei ko shi le တက်ဆိုင်လာကို350 350ပါအာအဲ့350 350ပါဗျာ350အဲ့ကောက်လေနင်းဆေးဖောင်းမလို့မလားဟုတ်တယ်လေအဲ့ဆေးဖောင်းဖို့ဆိုဈေးမစင်းနဲ့လေအမဆက်တယ်ပါဖြစ်လေအာဆက်တယ်နော်နင်းဆေးမစွားတော့ဘူးဟုတ်လားဟုတ်တယ်ဟုတ်တယ်ပြီးတော့မစမားဟာဟိုရှင်းကိုတော့စစ်ပါတယ်နော်ဟမ်အဲ့ဒါစစ်တယ်ကနကောအစ်စ်ဟာပါလေအဲ့ဒါမဟုတ်ဘူးလေဒီမှာရှင်းကိုရှင်းလို့ပြောတာဒီမှာသူများတကာတွေကလေကနကောနဲ့ရှင်းကိုနဲ့တခါအယောင်ကြီးတို့ရောပြီးတော့ညာရောက်နေကလာကမရောက်ဘူးဟုတ်တယ်မကနကောဟဲ့ပါလေပါပါအဲ့ဒါရှင်းကိုအစ်စ်ရှင်းကိုအစ်စ်အော်ဆေးရတယ်နော်အဲ့ဒါ350 350 350တစ်ဆယ်သားပဲတစ်ဆယ်သားဒီအတိတခါလေးလုပ်ပြီးသားပေးပါစမ်းကဲပေးလို့ရောက်မယ်ပေးပေးရှင်းကိုยัว150จังดิอะไรอัจจุไม่ชิวไปน้าหนูมาเปลี่ยนไล่อยู่ต้องเหรอวะอะไรเยอะป่ะดิอะไรพยักแกเลยเปียดิตะกอนตุรกองนี่ไปช่างอะไรปุ๊บเนี่ยตุรกองเลยမတော်ဘူး
อ้าวมาตอบอ๋อเลยตะตะล่ะเออเลยบ่เว้เลยบ่เฮ้ยดาขะเหมียอะမျိုးเองเนาะดาอะเยสานเนาะดาอะเยสานติเด้ถึงแม้จนว่าอะเยไม่ตอบดาพ่อขะน่ะทุกข์ว่าบ่รู้ๆเลยอะเยไม่ตอบเว้นอะเยใส่เนี่ยขะน่ะบ่รู้ล่ะเด้เฮ้ยมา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 ตะคู่ดอตอบมาเอเอเอเด้บ่ได้ตอบเด้ตอบลงไม่เอาเลยเจ้านานเลยอ๋อเลยเจ้านานนี่เด้ ดุขะบ่เปียบ่รู้ๆเลยขะเนี่ยเลยใส่ได้ล่ะเปียบ่มาบ่ตองตัวย่ําล่ะจ้ะขะตะคู่ดอกมาเปียอะตะโหลเลยเจ้าเอ๊ะเจ้าเจ้าเปียเจ้าเปียเฮ้ยดูถ้าอะเยยาวน่ะเจ้าเปียยาวเนี่ยใส่บ่ฮู้ขะเนี่ยมาดิลาเปียเนี่ยเลยเปียขะเนี่ยทุกข์บ่เปียอ้อฮู้ใครมาฮู้ไม่มาเอาสิจ๋าเอ๊ะบ่สิฮู้สิแหละบ่ยอมฮู้อ๋อจนเราเนี่ยโมเว่บ่ฮู้เปียขะเนี่ยเว่รู้ยามล่ะเปียบ่ดิลาเปียเนี่ยเลยเปีย
ဟုတ်ကြောချမ်းကြီးမန်လေးလားစီမီကျွန်းသားဗျာဘာမှလည်းမဆိုင်ခင်ဗျာမဆိုင်နိုင်မဆိုင်နိုင်မန်လေးသားမှအောင်ကြောချမ်းကြီးမှတ်လို့ရတာမဟုတ်စီမီကျွန်းသားလည်းမှတ်လို့ရတယ်နာမည်ကအောင်ကြောချမ်းကြီးလူပြောစစ်စစ်မဆိုရင်ဆင်မတော်မှတမ်းဟဲ့ခင်ဗျာစီမီကျွန်းသားဆိုနော်ကဲကိုအောင်ကြောချမ်းကြီးဟုတ်ကဲ့ဒီဆိုင်ရဲ့ပိုင်ရှင်ကိုခဏတော့တောခေါ်ပြပါဗျာခဏလေးစားဟုတ်ကဲ့ဟေး
တယ်လို့ဒီလာဒီပါဟာပါလို့အဲ့လူနဲ့ပတ်သက်ပြီးတော့ကျုပ်အရေးကြီးစုံစမ်းစရာရှိလို့ยอกก็ไม่ด้อยว่ะล่ะลามาบ่กว่าตูแล้วตู้กิษาเนี่ยดูชื่อมาบ่วะอ๋อตูอ่ะดีเฉยซวยเนาะลานี่จ้ะบาดีนี่จ้ะมาบ่ยากบ่รู้พี่เนี่ยเฮ้ยฮะมิ้นญัตสีเดิมมาตู้เดียวเว้ยเมียนล่ะบ่บ่ตะเท้ซอละตู้เดียวเว้ยเมียนล่ะบ่บ่งารู้แหละเนเนมิ้นญัตสีเดิมมาเมียนเด้ยล่ะเมียนมาเด้เอ้งารู้แล้วมิ้นโนไฉมาตอกนี่ล่ะอเมียดันบ่ลောက်จ๋าเว้ย
ตู้เนี่ยตองมาตะบายินเด้อ่าติบ่ได้ครับเนี่ยติบ่ได้จนเอาไอ้ตบเปล่าดาบ่บอกครับเนี่ยจนก็เปล่าได้ตบอ่ะจนใส่มาบดุไม่ซู้จนก็อยู่อละอเมญไม่ย้วยบอกครับเนี่ยแม่นเลยว่าอยู่ซะเบลอแล้วเหรอโอ้เล็กๆหันบาลูกอ่ะอัจฉิบาณีเด้อแล้วอู้เราดูเลยสิบาดีครับเนี่ยโอ้เราปะสันสิดากองเนี่ยปะสันไม่สิดากองเนี่ยสุบิ้วลูชนอเย็นนี่โตตักไคเนี่ยโหสังฆานบันไดรเตอร์ลูกเลยเราเค้าไม่รู้ไม่ตักไคมาบ่ไม่ตักไคแล้วไม
哎，怎么办？哎，爸，爷爸。哎，给给给，红妈妈，不是米养的了，这里腊八米吗？哈。这田里，包子里，腊八米怎么样？哟，这田里对吧？肥的，不能咸，大个咸盘锅。盘锅，哎，嘛咸盘锅是稀土啦。啊，是啦，无包子耶，哦，包子啊，里面呢倒干么啦？一道哎，哎，这包子倒了些不灵了，锅不灵了锅，还有这盘锅这里有了包子一段，这农民啊，第一段时间他了，咸盘锅这里了，啊，第三这个里面那个嘛，我这了，熬了一下，里面这里呢倒了羊肉，咸快咸快，嘿，包子，这里一个么哩，太倒了一段，啊，倒了一段，不了也是多了瓜，啊，是啦，我吃也干不哩，多留你家，哎呀，把这个锅嘛扔家里。哦，得米哩，哎呀，得米。为啥呢？为啥我们快不？哎，老快枪是偏偏的。哦，讲了一条跑的，快枪不偏嘛？咱们那边的农业的哪里？我跑，我标他来，标他吧。见到一个林业兵没？跑，阿达里的那里点来着。不标讲呢？为啥的？为啥的？嘿嘿，到来到。对对对，不留标的，你这就丢掉了。嘿嘿，俺们这里老高的高了。啊，跑的，哎，怎么不跑？我见到个，见到山谷，不都没说拉倒倒？见到个，哎，我接近了，怎么办？谁拿？谁拿？我跑的，奶奶，你到来。记住了。这米啊，可是掉的。嗯，哦，到公里嘛嘞，这盖哦也是掉皮的。前面走路啊，这里啊，跑的阿奶奶做的。为啥呢？啊，为啥？我叫你们过来。哦，阿爸嘛，我不回来，不回来，我走路嘛，他这边。姐姐，姐姐，不要了，刚好在那木屋。啊，过来，进到新疆。啊。妈，我今天到嘛？为啥呢？我今天到嘛？快点！爸爸，快点！我叫你，我叫你，你够凶的，你妈都嘛在。弟弟，我是咱这边，咱这边。咱这边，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 
อุ้ยซาดิมาดาลิดาอุ้ยซาโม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 
你要让我去吗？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 你要让
Shingo. Alamandi kuda kawin sudah nengah nyasi, weh matau bau. Ay Shingo ni amang jadi cawat ban. Amali, dan dia gua kadung saya sih ni. Amali, gua ojo cai. Hey, Jesus sih, Jesus sih. Saya ni nanya nanya, jangan nak kau buat ni. Beli dua malah, kenapa ni? Beli dua malah, ini nak buat apa? Oh, ini malah, ini nak dua malah. Jangan, ini orang kisah ni, sebab dia ni. Ini baru kena. Ini nama kadung saya gua sih ni baru ni. Baru ni kadung ni. Baru apa malah? Saya baca jangan kau kengah ni. Umen kan, tahu macam apa macam singulit, tahu bila, jadi jangan tahu bila tu tadi. Eh, aku dua malah tahu ni, wila jangan aku suruh di suruh dah ni. Saya macam ni jangan tahu lagi. Aku lupa dah. Kenapa tahu lagi? Okay, saya. Saya hari Senin cuma hulur bau saya. Kena kuli macam ni malam tu, bo. Kena kuli. Hoda. Kena kuli apa ni? Tahu ni apa ni? Apa ni lah, hoda. Cuma nanti bo ya. Tadi mewah lah, bo. Macam mana? Kau tu tahu ni apa? Wen itu apa? Wen itu apa? Hoda. Wen itu apa? Ha? Kela. Kela, kela, kela. Cuba kela lah, kau ni. Kena mana bo? Siapa yang kela? Ha? Siapa yang kela? Nau dulu ya, mi.
No, don't go away, baby. Go. Go here. You know, don't go away. Sorry, man. No, sorry, man. Oh, sorry, hola. Nga du ma ro sorry ba yi ma ro thi yo chou bi so de lu phi ji ma chou ko pyaung mu dai so tha lo ma bya o ye de ke ba chou de ke u taung ma de ko ye ho naw da kha ja yin li a lo myin ma phi si ya au ah naw da kha naw da kha si de ho la ho de ha bya kha mya lo ye de ya le bya kha na a mu lai da bae tu mya sei kha si ya la bya sa khan ko bi sit lai le ya de u sa au be ya ye de di ma le ye ya ma ma le di ma le a kha ma ba u bya kha ye ma bu la ma ba u a kha ma ba le ya de Vamos, Uli. Vamos, vamos, come here, don't tell me. Hey, look, come here, come here. Come here, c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 ome here. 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 Come อ่าเม้งกว่าจ่างๆบ้ามาอะเย็ดแผ่ไข่น่ะไปชิ้งกูโลกันนะกูโลน่ะบ้าไส้ลูกเลยกว่าจูนโลไม่ติดอยู่เลยอ่ะตุนย่าดิเปล่าเลยไล่ลงออกอ่ะครับอ๋อกุยบาเลยขนาดนี้บาเลยเนี่ยจ้ะอกุยกูซีกันนี่บาดิตบยะเลยเนาะกุยเนาะหลอกเลยงาเหรอฮ่าเม้งกว่างาหลอกเนี่ยย่ามะล่ะกว่าอะคูผิดนี่เลยยอกาปาระกูเนี่ยป่ะมาย่ามากุยเลยจ้ะตะต้องเนี่ยบ่ามีก็เปล่าดิมานองงาเหรอเอ้ยขะเหมี้ยเพียงน่ะเปล่าซี้จี้ได
လိုက်ကျွန်တော်နောက်တစ်ခုကူညီပေးဦးနော်ဟောမင်းလာပြန်ပြီငါဘာကူညီအောင်မလဲကွာမင်းကလည်းကျွန်တော်လေဦးမင်းခန့်အကြောင်းလေဒီထက်ပို့ပြီးတော့အသေးသေးလေးသိရင်လို့ဗျာဟေးငါမင်းကိုဦးမင်းခန့်အကြောင်းအသေးသေးကိုလေဆရာဆရာနဲ့ငါရဲမှတ်လို့ကြောက်ပြီးတော့မင်းကငါရှင်းပြပြီးလေမင်းတော့စာရွက်ကြီးနေနဲ့ရဲလို့လို့ပါလို့မင်းမှတ်တယ်လေသူနဲ့ထိုင်တဲ့တုံးအောင်ကြောင်းမှာငါပါတယ်လေကွာထိုင်မှတ်လိုက်တယ်လေဆရာကပျောက်သွားလို့ဟမ်ပျောက်သွားပြီပျောက်သွားလည်းမတတ်နိုင်ငါမင်းရောမပြနိုင်တော့ဘူးကျွန်တော်တို့ကျွန်တော်မပါလဲကွာကျွန်တော်တကယ်သိရင်တော့ပါသူ့အကြောင်းအသေးသေးဒီတစ်ခါပဲဗျာဒီတစ်ခါပဲဟုတ်ပြောပါဒီတစ်ခါပဲနော်မေဒီတစ်ခါပဲပြောပြမယ်အင်းမင်းတို့ရဲ့ဦးမင်းခန့်ဆိုတဲ့လူကအရက်တောင်းရင်သူက limit နဲ့တောက်တာ limit နဲ့တောက်တာအေးဟောဟိုသူအရန်မူးမသွားအောင်လို့ဟိုသူ့ limit နဲ့သူအတိုင်းအစာလေးနဲ့တောက်တာပေါ့နော်အားတော်ဘူးပြောတာမဟုတ်ဘူးသူကအရက်ကိုနှလုံးဆိုလဲနှလုံးသုံးလုံးဆိုလဲသုံးလုံးအဲ့လို limit နဲ့တောက်တာပြီးလို့ရှိရင်သူကသူ့အရက်ကိုသူများလည်းမတိုက်ဘူးသူများရက်ကိုလည်းသူကယူမတောက်ဘူးအဲ့ဒါကိုပြောတာ limit ဆိုတာအာဒါတော့ကွာမင်းရမင်းရှေ့မကြီးနောက်မကြီးနှမုံနှမဲနဲ့ထိုင်ချလိုက်တာဟုတ်မလားမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှမစ်ရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းမဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်你是要多啊可是要多。对你要多了吧高啊。啊他都叫我来呀。啊啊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 ပြီးကမ်းမတဖြည်းဖြည်းနဲ့သူကဘာဖြစ်လာလဲဆိုဈေးနေတဲ့အတုတ်ကလေးကိုစမှာတယ်ဘာဘာတော့မင်းကမင်းခေါ်ရတူလူပဲကြမ်းတို့ပေါ့ကွာအဲနောက်ပြီးကြတော့တဖြည်းဖြည်းအရက်တံပိုးမြင့်လာတာနဲ့သူကအမိမာလာလေးရလေမြင့်လာတယ်ဟိုကစွန်ပလေးတို့ကုန်းမောင်ကြီးကျော်တို့ပေါ့ကွာနောက်ဆုံးအစပိတ်ကတော့အချိုပွဲပေါ့အဲပြီးတော့ဒီလူကြီးကကြားတတ်များတွေအကုန်သူပြောတဲ့တန်ခံရှင်းတာနောက်ကျလူတို့မျိုးကွာသူများတွေကမူးလာရင်ရစ်တယ်သူကမူးလာရင်လက်ဖွာပြီးတော့အရင်သဘောကောင်းတာအဲ့ဒါသူနဲ့တည်တယ်များအဟာဒီအကုန်လုံးငါမင်းကိုပြောပြတာလေငါလည်းမောပြီအိမ်သာသွားတက်တော့နေဟိုကိုရလေကျွန်တော်မှားရရှိဘာမှမလုပ်လေကဲကနေကိုဒီမင်းမင်းတို့ဘာပြောတယ်ကွာနောက်တော့ကိုရနောက်တော့ကကျွန်တော်လေဖလင်းလွတ်သုံးမင်းလေးကိုကြီးထည့်ပြီကြီးထည့်ပြမယ်ချာချာချာလေဝိုင်းလေးကကျွန်တော်ဒီမှာထိုင်လို့ရအောင်လားအာရဲ့ဘိုးရဲ့ခိုင်ခိုင်ပါခိုင်ပါဆုံးခိုင်လေးဆုံးချာခိုင်ကျွန်တော်နာမည်ကတိုးဝေဖြူပါခင်ဗျာတို့တို့ဘယ်လိုတို့ကောင်းလဲနာမည်လေးကောင်းလူလူကြီးရလေတော်တော်လေးကိုပြောတဲ့ပုံရတယ်နော်ဒီဝိုင်းလေးကလည်းအရန်ကိုပြောကြကောင်းတာပါဟုတ်ပါပြောတော့တော့မပြောနဲ့ကိုလူကြီးတို့တွေကအိမ်မက်ထဲမှာလိတ်ဖြစ်ရင်တော့စိတ်မညစ်တဲ့လူစားမျိုးခါနဲ့ထိတ်ညစ်ပြည်တယ်ဟာမကြက်ကြက်ဆရာဖြစ်သွားတယ်ဟုတ်တယ်ဟာကောင်းတယ်ကောဘေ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 မရှိရောဘေဂျာတော့
တော့မလို့မလို့အားမနေနဲ့အားမနေနဲ့အားနာတော့ဒီလိုပါအဲ့ကတော့နော်အဲကြီးကျယ်တော့မဟုတ်ဘူးနော်အပြောကျွန်တော်ကသူများရဲ့မတော့တဲ့ဘူးခင်ဗျာအာကျွန်တော်ရက်ပြင်းနေကျွန်တော်ပဲတောက်နေအာခရရနေပြီခရရနေပြီဒီလေကိုအရာကိုကြည့်နေအာအကိုကြီးဟာလေကျွန်တော်တို့အရက်တစ်လုံးပဲဗျာအကိုဟာကျွန်တော်တို့နော်ကျွန်တော်တော့မှာတည်တယ်ကျွန်တော်တို့ရမယ်သောအဲရော့အစ်စ်ပဲရော့ညာလည်းကအစ်စ်စာသင်ကဟောဟုတ်ကဲ့မစ်စီတရားကူတာကောင်းတာထားပြပါဟုတ်တယ်ဟုတ်တယ်ကဘာကျော်ဆာရေးဆရာကြီးမိုက်ကယ်ဒေါက်ဂလက်ကဟုတ်လေမိုက်ကယ်ဒေါက်ဂလက်ကရှုရှင်နေတာလေဆာရေးဆရာကြီးကဒီကန်နေကြီးတီးတာသမားအဲ့ဒီဦးကမင်းပြောတာဒီကန်နေကြီးဒီကန်နေကြီးကဘာပြောသလဲဆိုတော့တင်းမှာမိတ်ဆွေ50ရှိသလားရေးသေးတယ်မင်းတယ်မရန်သူတယောက်ရှိသလားအော်ကောင်းနေတာဦးလေးဟာကောင်းနေတာဦးလေးရဲ့ philosophy ကလေဒီကဲမမမတူတူဦးလေးရဲ့ philosophy ဒီကံနဲ့ကြီးရဲ့ philosophy ဒါဘောဟုတ်လားမလေးဒီကံနဲ့ရိဒီကံနဲ့ရိအေးရမ်းပါသေးလားကျတော်တော်ဝိုင်းရအခုဆိုတော်တော်လေးကိုစုပ်ပြီလားပြေသွားပြီတံခိုးကလည်းတက်လာပြီတက်လာပြီတက်လာပြီအဲ့တော့အမီးကိုလည်းတံမိုးတင်ဖို့လိုတယ်ဗျာဟုတ်တယ်ပေါ့အဲ့တော့အခုကျွန်တော်ဝိုင်းတွေအတုပ်တို့ဗျာဟုတ်တယ်အဲပဲကျန်းတုပ်ဖြစ်ဖြစ်ဟိုမြင်းခွာရတုပ်ဖြစ်လေးဖြစ်တယ်ဟုတ်လားရပါတယ်ဗျာဒါဒါခဏတိုင်းပဲခဏလေးစားခဏတိုင်းပြီးတယ်ကိုအရာကိုကြည့်တယ်ဟာပဲကျန်းကြည့်နာပဲကျန်းဆိုရဲအသံကြားရဲမျက်လုံးကပြူးသွားတယ်ဟာဒါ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 ချလိုက်ချောက်တယ်အေးဟုတ်လားအော်အတော့လာအတော့လာပြီအဲ့ဒါအဲ့ဒါတော့ကဲဦးလေးတို့သုံးဆောင်ပါခင်ဗျာသုံးဆောင်ပါကောင်းပါဒီလိုပြကျွန်တော်ကအရက်တော့ပြီးဆိုတော့ဟုတ်ပြီဂျီကားတစ်ချက်ကိုရေးဆွဲနေတယ်လို့ခံစားပြီးတော့တောက်တယ်ရှင်းစမ်းပါဦးဗျာဘယ်လိုမျိုးပတ်သက်လို့ကျွန်တော်ကအရင်ဆုံးအောက်ခံစီးရီးတို့လေဟုတ်ပြီပြီးရင်ကျွန်တော်ကောက်ချောင်းလေးလိုက်လိုက်ကြောပြီးတော့မှကျွန်တော်လူချင်းတဲ့အရာလေးတွေလိုက်ပြီးထည့်အဲဟုတ်နောက်ဆုံးမှကာလာမက်ရှူရှူကြည့်ဘယ်လန့်စင်ချေအားလုံးကျွန်တော်စိတ်တိုင်းကြပြီဆိုတော့မှအောက်ကလက်မှတ်လေးထူလိုက်တယ်အဲ့ဒါအပိတ်ဟောပါဗျာမောင်ရင်ခုပြောတဲ့ဗကြီးဆွဲပုံဆွဲနေနဲ့အခုရက်တော့တယ်နဲ့ဘလူဆက်ဆက်မှုရှိလို့ပေါ့ဟုတ်လေအင်းကျွန်တော်အရက်စားတော့ပြီဆိုရင်ဟုတ်ပြီအမျိုးကြီးကြီးရှုပ်ရှက်တယ်ဘလို့ဟာညီဘဲလေးနဲ့စဖို့နိုင်အာအောက်ခံစီလေးအောက်ခံစီအောက်ပါဗျာအောက်ပါဗျာအဲ့ဒါပြီးရင်အတော့တော့လေကာကောက်ကြောင်းလေးပေါ့တံမိုးတင်လိုက်တာကောက်ကြောင်းလေးနဲ့ဒီကောင်ပြီးရင်ကစုံမလေးလားအာအော်အဲ့ဒါကျတော့အယောင်လေးထဲပြီးဒီကောင်ဗျာအဲ့ဒါပြီးတော့ဒီဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်အပြီးဒီဒီပွဲလေးပါလေအချိုးပွဲအော်အဲ့ဒါအပိတ်လက်မှတ်ထိုးတာလက်မှတ်ထိုးပဲအချိုးပွဲနဲ့ထိုးမှာဟာအဲ့ဒါတော့တာကျွန်တော်အဲ့ဒါလေခမည်းနဲ့တော်တူးနေပြီဗျာခမည်းတူးနေတယ်ဟိုအဲ့ဒါကတော့ကြီးနေတယ်ဟာခမင်းကြီးနေတာပြောခရမင်းမင်းဟုတ်ကဲ့မင်းအဲ့ရေးနေတော့မင်းရေးရှိသေးတယ်ဗျပြောရှိရသေးတယ်ကျန်ပြီဘာပဲကျွန်တော်ကအရက်တော့ပြီးတော့မူးလာပြီဆိုရင်မူးပြီးရစ်တာတော့ဟုတ်ဟောကြီးရလို့တော့ရန်ဖြစ်တာတွေကျွန်တော်ကမလုပ်ဘူးအဲ့လိုကျွန်တော်မကြိုက်ဘူးကောင်းတယ်ကျွန်တော်အရက်တော့ပြီးတော့မူးလာပြီဆိုအေးစေးပြောရှင်နေကျွန်တော်ဝိုင်းလေးကိုတိတ်လာအကောင်းလိုက်ပါအဲ့လိုပဲကျွန်တော်လေးလာအဲ့ဒါကွာတယ်လေခင်ဗျားနဲ့တော်တူတော်ရဲ့။သိတယ်အဲ့ဒါရောကိုကြည့်နေတာ။ဟမ်။ဘာကြည့်နော်။ဘာကြည့်နော်။ကြည့်ပါဘာရော။မိကြီးကြာ။အာ။ဟဲ့ကျွန်တော်မိကြီးနဲ့တူတူတာ။တူမနေနဲ့ခင်ဗျားမိကြီး။ခင်ဗျားအာကိုဟောက်ကိုလည်းမမှမယူထဲရ။အော်ကျောင်းမယ်ခုနဦးလေးတို့ဆိုနေတဲ့ကဗျာလေးအမဆုံးသေးဘူးဟာပြီးပါပြီဘာလို့မဆုံးအောင်မရောမဆုံးသေးဘူးဘာဖြစ်လို့နောက်ပြီးတော့ဟမ်အဲ့ဒီကဗျာကခရီးရအဓိကမဟုတ်ဘူးဘာအဓိကအဲ့ဒီကဗျာနှင်းစီရအဓိကနှင်းစီရမိန်ဟုတ်ပါဘူးဘာမှအဓိတလောက်ကတော့ခရီးနဲ့ပါပဲမဟုတ်ဘူးတဲ့ခေါင်းစဉ်ကကဗျာခေါင်းစဉ်ကနှင်းစီပွင့်နဲ့အမေတည်လို့လားကျွန်တော်ဆိုရအလွတ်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 အတန်လေးတော့မဆိုတော့ဘူးရရွှတ်ပြအဲ့ရွှတ်ဆက်ပြဆိုလို့လို့လေတော့ကအပြမနေပန်းကျင်တဲ့ခရီးဘူးဆိုတော့ဟုတ်ကဲ့မောင်ခူးကပြီမနေဟုတ်တယ်မနေ့တုံးစီကအဲကြော်ဆုံးကိုမောင်မြင်တော့ဟုတ်ပြီသူ့စပင်နှင်းစီပွင့်နေတယ်ဂုံတက်နေလေဟာဟုတ်ရဲ့နော်ဟုတ်တယ်ဗျာဟုတ်တယ်ဟုတ်တယ်ဘယ်ကိုမေ့နေတာအဲ့ဒီနေရာမှာ
ကုံမြင့်နေလေးကိုဝင့်နေတယ်လို့တွားလို့သိပြီရတာပြက်ပြီအားဒါလည်းမှန်မြန်ရောမှန်မြန်ရောရင်နေနေလေးပဲတွားထိန်ပူဆူတာသူတခါရင်ဂျုံပြန်ပြီသူဆိုလိုချင်တဲ့အဓိပ္ပာယ်ကသူကကောင်းကလေးတွေကိုသူကိုယ်ရဲ့ခူးရတဲ့ခေဝင်လေးတွေကိုပေးချက်ပေးချက်ဟုတ်ပါပြီပေးလိုက်အဲ့ဒါကိုကောင်းကလေးကသူပေးတဲ့ခေဝင်လေးတွေကိုမပန်မဲနဲ့သူများပေးတဲ့နှင်းစီပန်ကိုကောင်းမပန်တာပန်တာဒါပေမဲ့သူကြည့်ရမြင်ရတာဂုံတင့်နေဆိုပြီးမူရီတာပွားတာမနာလိုမဖြစ်ဘူးတာရှိတယ်မနာလိုမဖြစ်ဘဲနဲ့ကျင်းနဲ့နှစ်သိမ့်လိုက်တာမူရီတာဒါကြောင့်မို့လို့ဂုံတင့်တယ်အဲ့ဒါလေအာဘလောက်အနှစ်သာရှိတယ်အနှစ်တွေပဲနော်မင်းပြောတော့မှငါဟာငါမြန်မာစာနဲ့ဘလို့အောင်လာမှမသိဘူးကွာကောင်းလာရီလာဟုတ်ပါချက်သေးရှိတယ်အနှစ်သာရတွေရတယ်ชวยเอาลุเปียงๆๆมันขึ้นเนี่ยฮะอะอดวยขออยู่ซะเนี่ยแหละแทดูแทดเนี่ยตู้นี่ครับโอเคแม่เล่นงานเนี่ยญาเนี่ยบล็อกเนี่ยก็ฮะฮะเลยเปียญาละกาเนซ่าเออญาละกาเนชวยမျိုးชิแม่ล่ะงาตาลีผิดไล่บล็อกก็มะเลยฮะกูนี่ผิดเลยยะเลยอะกูผิดเลยยะเลยคณะคณะอยู่เนี่ยฮ่าๆผิดเลยผิดเลยยะเลยก็ฮ่าအဖေကတောင်းလိုက်မိလားအဖေတော့ရှော့ပြီပေါ့အဖေမရှော့ဘူးအဖေမရှော့ဘူးအဲ့ဒီသပွဲတော့ရှော့တာဟုတ်တယ်ရှော့တာမှလေပုံမှန်ကောင်းကနေပြီးတော့ပဲဟင်းရည်တွေဖွင့်ချလိုက်တယ်လို့ကိုရှော့တာဘာလဲရွှေစရာကြီးရွှေစရာကြီးလုံးနေနဲ့သပွဲတော့လေအခါ30ကျော်တယ်အဲ့ဒီကောင်မြို့ရောက်ပဲကျွန်တော်တို့ကကိုမနဲ့ပတ်ဆက်ပြီးတောင်းမှန်ရတယ်ဟာဆိုလို့ရှိရင်ဖြိုးတို့ကိစ္စအဆင်မပြေဘူးပေါ့မေးရလေအဆင်ပြေပဲရှိပါမလားလူကြံနှုတ်စီခွက်တော့မှမိခွက်ဖြစ်သေးတာပဲမေးရအခုအဆင်ပြေသွားပြီဟုတ်လားဟုတ်တယ်အော်ဘယ်လိုပြေသွားရလဲဘယ်လိုပြေရမလဲအဲ့ဒီရှောဘလာသားပြရတဲ့စပွဲတို့ကိုပဲတောင်းမှန်ချော့ပြီးတော့လေမေးဖေရဲ့အကြိုက်တွေကိုစုံစမ်းလိုက်တယ်ပြီးတော့မေးဖေကိုကိုကိုယ်တိုင်ဝင်ပြီးတော့လုံလိုက်တာအခုဆိုရင်ကိုယ်နဲ့ဘိုးတော်နဲ့ကလုံးဝ peace နေ့တိုင်းကိုတွေ့နေတာနေ့တိုင်းတွေ့ပြကြတယ်နေတိုင်းတို့ရလေဘာဖြစ်လို့လဲအားဆိုလို့ရှိရင်နေတိုင်းတောက်ဖြစ်နေတာပေါ့ဟာတောက်တာပေါ့တနေ့ကိုအနည်းဆုံး3မလင်းပဲ3မလင်းဟုတ်တယ်ဟာဖြူရေအဖေတော်မအဲ့လောက်မတောက်နိုင်ဘူးပဲတောက်နိုင်မလဲမိအဖေရရက်တော့လားကိုကတနေ့3မလင်းရေတောက်နေရတာလူလည်းကြည့်ဦးဒီမှာကြည့်တိတ်ပြန်ခင်ရေဖောဖောတော့မယ်နော်ဖြူတကယ်ပြောနော်နော်ဖြူမတောက်ဘူးဆိုတာနေကိုကဘယ်တော့မှရက်တော့လို့လဲဟောရှင်တော့ဟုတ်တာပေါ့အခုကခုကိစ္စနဲ့ရောပြီးတော့ဖိတ်လို့မဖြစ်သွားမှဆိုလို့ပြောနေတာသိဘူးကနေမြေကိုယ့်ရဲ့ရည်ရွယ်ချက်ကကိုတောင်းဖို့မဟုတ်ဘူးလေရောက်မှကြီးကိုဖျက်ဖို့ဟုတ်တယ်မမိစိတ်ချတိတ်မကြခင်မှာမိဖေရလေအရက်ဆိုလှဲ့တော့ကြည့်တော့မှာမဟုတ်ဘူးဟုတ်လားဖြစ်လို့လဲဒါဖြစ်ရမှာလေရက်ပလင်းရရှိမှာလေသူလက်ကြည့်စမ်းမှမလို့လားခိုးနော်တောင်းကောင်းမှုလို့နားထောင်ပြောင်းလို့ပြောင်းမလာဘူးเดี๋ยวโอดดูเนี่ยไม่ยอมไปถ่ายเลยป่ะอ่ะพี่ก็จ่อนี้มาบ่อ๋อก้าวหมดป่ะก้าวหมดพี่อ่ะเนี่ยอ้าๆๆไปเบียวเฮ้ยอ่ะไม่ได้เน้นน่ะงาเน้นน่ะตาเน้นได้มั้ยล่ะหึมีอะไรมาออร่าโหซาวด์ได้มั้ยล่ะนาลงออร่าพี่อ่ะเนี่ยฮะอ่ะพี่อ่ะมาลงออร่าไม่ได้เน้นน่ะลิอ๋อเน้นได้มั้ยล่ะฮะกูเน้นน่ะโหเน้นมันไม่ดีอูซอยนอบิกรอกรอกบิซอรี่เอ้อราดิยอมไม่งาจี้ไม่ยา
ဘာလို့လို့အချောကမကြီးဘူးဒါကတော့ကျွန်တော်အဖေသားပဲဟောအဲ့ဒါပြိုးပြိုးလိုက်တော့ဘောပေါ့ဟဲ့ဖေဒီပါလဲဒီပါအဖေကသားကိုဆုံးမတယ်အဖေဟဲ့လင်းညှို့မနေရဲ့အဖေကဖေလေးတာတာလေးဟောအဖေကသားကိုဆုံးမတယ်ကောင်းကောင်းနားထောင်ငါတော်ပြီပြစ်တာကိုကောင်းကောင်းနားထောင်ရင်နားထောင်နာမထောင်ရင်မင်းနှစ်ခုမှလေးဂေါ်လီထွက်သွားမယ်ဂေါ်လီထွက်သွားမယ်နားထောင်အောင်မေးနားထောင်အောင်ပဲနဲ့ဗျာဒီအသက်ရွယ်ရောက်လို့ဘွယ်လဲရပြီဘာလို့မှမေမေရရမလို့အလကားနေလက်ရလာရအဖေသားကြတော့ပြောတယ်အဖေရောအမေဆုံးမိရအဖေဘာလို့လဲပြောမင်းအမေရှိတော့ငါတို့ကမောင်တထမ်းမေတရွက်အလူဒိုးဒူပေါင်းမဲ့လုံခဲတယ်အခုမင်းအမေဆုံးသွားတော့ငါလုံရမလို့တော့ဘူးလေငါဘန်ဒိုးလေးနဲ့ထိုင်စားနေဒါကိုပြောတာကွာဖေစိုးစရာအဲ့လိုပြောပါလားဖေကဒီမှာမိဘဝတရား၅ပါးရှိတယ်မင်းကဆုံးပါမယ်မင်းသေးသေးချာချာမှတ်တာဟုတ်ကဲ့ကျွေးမွေးမပြည့်ဆောင်ရွက်စီမံငွေခံထိုက်စီလူမြဝေစောင့်လေမျိုးနွယ်ဝတ်ငါးသွယ်ဟာခင်မေတို့တားတဲ့မသိမချင်းမထားဘေးကမသိချင်းမထားလေအဖေမှားနေတယ်အဖေရဲ့ဖေကဖေရမှားမလားကွာမှားတာဗောဘယ်လိုမှားမှာလဲအဖေပြောတာတာတတိဝကြီးတယ်အဖေကလည်းအမတာတတိမှာတရားနောက်တော့မိဘမိဘဝကလေမကောင်းနေတာကောင်းရညွန့်လက်အတက်တင်စီပေးဝေနင်းရင်ထိမ့်ညာချင်းလေဝင်ငါရင်ဖခင်မေတို့တားလေအဖေရဲ့အဲ့ဒါမှမိဘဝဟာကွာဒီကိစ္စနဲ့မှာဖေရဲ့ဝတ်တာလဲတားရဝတ်တာပဲတားဝတ်တာလဲဖေရဲ့ဝတ်တာပဲအဲ့ကြီးဒီဒီဆိုင်တဲ့အကောင်ဝတ်နေကြတာအတူတူပဲဟေ့ရကျ။ဟဲ့။ဘာလဲ။ဘာပြစ်တာလဲ။မင်းအဲ့နှစ်ချက်ကိုခဏဖြုတ်ထား။ဘာလဲကွာ။ဒီမှာခံစားနေတာ။နောက်မှခံစား။ဘာအာ hip hop rapper ။သူတွေသူတွေစင်လို့သူတွေစင်လို့နောက်မှခံစား။နောက်လို့ဒီမှာတရင်ထူးလို့တရင်ထူးလို့။ဘာတရင်လဲမင်း။ဘာတရင်ထူးတယ်တကယ်ရတယ်မင်း။ဘာလဲပြောလိုက်ပြောဘာလဲပြောလိုက်။ဂျပန်မှာ။ဘာဖြစ်လဲ။ဂျပန်မှာလေးတွေကဘာဖြစ်လဲ။အရွယ်ရောက်လာပြီဆိုရင်တဲ့။ဘာဖြစ်ကြ။ယောက်ျားယူတယ်တဲ့။ငါထူးစားတာပေါ့။ငါလုတ်လိုက်မယ်အရွှေရောက်လာတော့ယောက်ျားယူတာပေါ့ကမင်းဘာတူးစားလို့လဲအာမင်းရဲ့နားမလဲမင်းပြောနေဟုတ်တယ်တချို့နိုင်ငံတွေမှာဆိုရင်ယောက်ျားမယူတော့ဘူးဗျာလင်ယူသားမွေးကိစ္စတွေစိတ်ကုံသွားပြီအမွေကိစ္စတွေရှုပ်လို့ရုံးဝရှည်ရှင်းရကွဲလိုက်ပြဲလိုက်နေမို့လို့မယူတော့ဘူးအပျော်တွေ့ကြအပျော်ပဲတွေ့တာဩမင်းရဲ့မျိုးတွေတိုင်းနေပေါ့ဝင်စားတာပေါ့ဘာကားပါလားဘာကားပါလားလုတ်လိုက်မယ်နော်မင်းဟာမေတာမင်းနေလိုက်ဒီမှာအိုက်တဲ့ထူးကြတဲ့တဲ့မင်းကပြောပြမယ်ဘာတဲ့တို့ပြောပြမယ်ဟောယူယူပြောလူလူပြောလာလူလူပြောအေးစေးပြောတယ်မင်းအေးပြောပြောငါကုစီးရီးထုတ်တော့မင်းဟာစီးရီးထုတ်တော့မင်းအင်းကစီးရီးချက်ကြီးတော့ရိုက်ချိုးပြေးချင်တယ်စီးရီးကိုေးပါထုတ်အမီးနဲ့ချိုးပြေးလိုက်ချင်တယ်ကျေးဇူးတင်တယ်အားပေးတာဩမင်းတော့လည်းငါအလေးထားလိုက်ငါ့လိုပြန်အလေးထားလိုက်ကဲအလေးထားပါပြီကဲအလေးထားကဲခုငါစီးရီးထုတ်တော့ထုတ်ငါရဲ့စီးရီးနာမည်ကိုလည်းမှတ်ထားလိုက်စီးရီးနာမည်ပါဘာလက်ပိုင်မှုရဲ့ကဲရောသမမူပဲငါချားဘူးတယ်ဘက်လက်ပိုင်းမူလို့ငါမချားဘူးဟာရောသမမူရပြော့တယ်ပြော့ပြော့လေးဒီမှာသူ့တက်ပြင်းနေဟာဘက်လက်ပိုင်းမူဘက်လက်ပိုင်းမူအဲဘက်လက်ပိုင်းမူမှာငါရဲ့နာမည်ကိုလည်းမှတ်ထားလိုက်ဟောနာမည်ဘယ်လိုတာမြောက်ဟိယငါချားဘူးလားတာဆိုးလေးဟာသူ့ဟာတာဆိုးလေးငါတာမြောက်ဆိုးလာတဲ့တော့ငါပူသေးတာမြောက်အော်အုံကျုံနေပြီနော်တခွေလုံးအုံကျုံနေရေးပလိုက်တာတခွေလုံးအုံကျုံအဲ့ဒီမှာငါအကြိုက်ဆုံးတစ်ချင်းတစ်ပုတ်3လောက်ကြာရေးတာနော်ညောင်းနေရောနေရောညောင်းအဲ့လိုကက်ထားတာညောင်းနေရောနေရောညောင်းဒီထဲလာတာကက်ထားတာဟုတ်ဒီထဲလာမိုင်းနားတော့ညလာနားတော့ညနာဘုမင်းရယ်ပြမယ်စူပြမယ်စူပြစူပြနားတော့မစူပြရှို come on come on ပြောလဲပြောလို့ဆိုတော့မကောင်းဘူးဗျဟုတ်တယ်တင်းငင်းချင်းနေငေါ့နေနေပါတယ်မလဲဖြည့်ပြီးငေါ့နောက်ကလေးပတန်လေးပတန်လေးပြီးဆုံးပတန်အဲပတန်လေးလို့ပီတင်လေးပဇက်ကြီးညဒူတာဒူဒူတာအဲပဇက်နဲ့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 ပီတင်လိုက်ပြီအဲ့ဒါမှဆိုလို့ကောင်းတယ်ပီတင်လေးအာတံမိုးလေးပေါ့အဲတံမိုးလေးရရဆင်ငါငါဆိုင်စပ်နော1 2 3 4ဒူတက်ဒူရှို့တာကမောဒူတက်ကမောဒူတောက်ဖေးကပတ်လက်တေးရေးရွာတမခွဲတာနေမယ်ဒူကမင်းဒူလာဒူမင်းဒူလာဘော်ဒီတက်ဒူအပြောင်းမကြည့်တလားအပေါင်းကြီးစိတ်မှာမြင်ရောင်တဲ့မြင်ရောင်တဲ့အမြင်ရောင်မြောင်တဲ့ဒူတလမ်းမကွဲဒူတလမ်းမကွဲကိုရကိုရမင်းရဲ့ပန်းမတောက်ရဲ့ကိုရကိုရမင်းရဲ့ပန်းမတောက်ရဲ့ကိုရကိုရမင်းရဲ့ပန်းမတောက်ရဲ့ဟာရေးလဲမိုက်တယ်ပေါင်းလားတော့ကြာတယ်ရေးထားတာနောက်ဆုံးစားကားလေးကိုရကိုရမင်းရဲ့ပန်းမတောက်ရဲ့ဒူရဲ့တောက်ဒူငောက်ကလေးကြငောက်ကလေးကြအဲ့ဒါတုံနှင်းသိနေဆိုထားတာငါကြားဘူးလေတုံနှင်းသိနေဆိုထားတာအယူလာထားနေလေဟာလာအမေမတူတုံးတော့လာကြတယ်လေပါလိညာလေးနဲ့မသိဘူးထင်လားသိတယ်သိတယ်အဲ့ဆိုငါတချင်းနာမည်ဘာလဲမို့လေခေါင်းအမွေတင်းမွေတော်ပြီမြန်မြန်ဟေ့ပါပဲယူ
ငါကငါမဂျပန်ယူယူတော့ယူယူကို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 ဟာပါလို့လေဟဲ့ပါလေပါလို့တာဟာကောင်းမလေးကငါ့ကိုကြည့်ပြတာဟိုဟာရွရပါတယ်မကွာကောင်းမလေးငါ့ကိုကြည့်ပြနေမင်းကိုကြည့်ပြတာမဟုတ်ငါ့ကိုကြည့်ပြတာငါ့ကိုတွေ့လို့နှုတ်ဆက်တာဟာဒီ ID နဲ့ဒီ style ကိုကြည့်ပြီးငါ့ကိုကြည့်ပြတာဟာမင်းတို့အယူရောမင်းကိုငါ့ကိုနှုတ်ဆက်တာဟာပါလေငါ့ကိုကြည့်ပြတာအဲ့ဒါငါ့ကောင်းမလေးကွာဟဲ့အဲ့ဒါငါ့ရဲ့ချစ်ချစ်ဟဲ့အဲ့ဒါငါ့ရဲ့အသေးကြောင်ကွာဟာငါ့ရဲ့ပူတူတူလေးအဲ့ဒါငါ့ရဲ့စမူသာဟဲ့ငါ့ရဲ့အကြကွေးစားလို့ရတာပါမကွာပါစကားတော့ပါလေစားတော့ပြောရအောင်အပေါ်လာမပြောနဲ့ဟုတ်ပြီအဲ့ကောင်မလေးရဲ့နာမည်ကရှယ်လီတဲ့ငါနဲ့ဖုန်းအမြဲတမ်းပြောနေကြတော်ကီတွေပွားနေကြနော်အဲ့ဒါမင်းမာသွားပြီဟုတ်လေအဲ့ကောင်မလေးနာမည်ကလီရှယ်ငါနဲ့ဖစ်ဖို့တဲမှာအမြဲတွေ့နေကြချက်တင်ထိုင်နေကြဟာပဲပြောဟုတ်ပြီလေရှယ်လီကငါအတွက်ပြမင်းနောက်မင်းနောက်ဆုတ်လိုက်မင်းနောက်ဆုတ်လိုက်လီရှယ်ကငါအတွက်မင်းနောက်ဆုတ်လိုက်မင်းနောက်ဆုတ်လိုက်ရောက်ကဲမင်းနောက်ဆုတ်လိုက်ကွာမင်းလေကွာတော့မင်းငါစကားမပြောဘူးတော်မင်းမတယောက်နဲ့ပတ်သက်ပြီးတော့တင်းဒုက္ခဒါဆိုဖြစ်မှာအဲ့တော့ဒီလိုလုပ်မယ啊啊得啦爆你的哩。哦啊你的啦。大概呢我上你的呢。OK,OK 啦。OK, OK 啦不行不行。哦谢啦。不啦得啦。哦蓝你的。啊我上你的。阿里嘎多阿里嘎多。呀罢了呀。ပေါ်ရတဲ့အတိုင်းပဲတော့ငါစီလာရင်မင်းနောက်ဆုတ်လိုက်ဟဲ့ငါစီလာရင်လည်းမင်းရှေ့ဆုတ်လိုက်ဟဲ့ဘာရှေ့ဆုတ်တော့လဲမတော့နဲ့နောက်ဆုတ်လိုက်လို့ပြောတာအဲ့လိုရှင်းရှင်းလေးနဲ့ပြောလိုက်โอเคတယ်နော်အားရကတူပေးဖို့ပဲကြံတော့လေ။ဟင်း။ဘယ်ဖြစ်နေလဲ။ဘာဖြစ်နေရလဲ။ပေါပေါဆော့ကိုဘုံမှန်ထားသလိုပဲ။ဟမ်။ဘာဖြစ်နေရလဲ။ဟာ။အတိ။ညီတို့တွေကငါအိမ်အောင်ပြုတ်သွားမှာကိုစိတ်မကောင်းဖြစ်နေတယ်တူတယ်။ညီတို့ငါ့ညာကြိတ်ကြိုက်နေကြ။ဟမ်။ဟင်း။
ော့စကားပြောနေပဲလာအောင်လေကွာသူ့အမေကြီးပြောလေသူ့အမေကြီးဟောကပြောရသူ့အမေကြီးပါအတော်သမကွာမင်းတို့ကလည်းစကားတစ်လုံးပြောဖို့ရေးကိုဒီမှရောက်ငါလည်းရဲမဟုတ်ဘူးမင်းတို့လည်းတရားခံမဟုတ်ဘူးတယောက်တယောက်လွှဲချမနေနဲ့ပြောပြောမယ်ဆိုရင်တော့စကားလုံးတွေထွက်လာမှာကွာစကားလုံးတွေထွက်မလာလို့မင်းကြီးတော့လင်းထွက်လာမှာလားကွာဖျက်နေငါစိတ်မရှိတော့ဘူးနော်ပြောဒီလိုကွာငါရဲ့လီရှယ်လေးอ่ะဟောနောက်ဆုံးနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့အပြုံးကလေးနဲ့အမုန်းလေးတွေပေးသွားတာပါကွာဟုတ်တယ်ကွာငါရဲ့မနစ်ရှယ်လေးလေးချောင်းဟောဒီကကြက်စင်းမြောက်ရဲ့ရင်ဝတဲ့တဲ့မှာလန်တစ်ချောင်းနဲ့မြင်မကောင်းအောင်ကြေကွဲနေရပါလေကွာဒီကြောက်လေမင်းတို့ကชวนเสียลีดิเว้ยกว่าไอ้ตนาเสียลีดิเว้ยกว่าดังแม้กว่ามิ้นโนอะเทนะลงอ่ะจั่วบะห้องท่าနေပါบีกว่าဒီมาแห่งนี่กามีซาမျက်လုံးတိမ်แทบဖြစ်လဲဘာမှไม่ทู้หรอกกว่าเนาะအဲ့လောက်ကြီးလဲခြေကွဲမနေပါနဲ့ဟိုမင်းတို့လည်းအသေးမကွဲဘူးတောင်မှမဟုတ်တာမင်းတို့အသေးကခဏခဏကွဲနေတာပဲဟုတ်တယ်မလားเนาะနှစ်ခါကွဲတဲ့အသေးမနာပဲရှိပါမလားกว่าအေးပါกว่าအေးပါအေးပါကျေပါกว่าငါညစ်နေကြရင်မင်းတို့အနာတွေကိုဘီယာနဲ့ဆေးပေးမယ်တကယ်ပြောတာလားတကယ်ပြောတာเนาะငါကိစ္စလေးလည်းကူညီပေးကြအောင်လေကွာငါရောက်မှကြီးอ่ะဘူးကွာမင်းတို့အဲ့ဒါလေးစဉ်းစားပေးကြအောင်လေเนาะအယက်သမားအယက်ပြတ်ဖို့ဆိုတာကအယက်ကိုဆွဲဆွဲလန်းလန်းတောက်ပြီးဖြတ်ဖူးတဲ့လူမှတိမှာပေါ့ကွာအဲ့ဒါဆိုရင်ငါတို့အယက်ကွက်ထဲမှာအယက်အလွန်ကျွန်းတောက်တဲ့ကြပြာဆရာတယောက်ရှိတယ်ကွာသူ့နာမည်ကကြာစီစီကြာတဲ့ตัวอะเกเรมียาน่ะสู่รองยาเลยสู้เลยอ๋อหมดพูดเลยกว่าอะยะตะมะอะเกเรมียาน่ะไม่จ้าพูดล่ะบ่ได้ပြောเนี่ยล่ะโหว่ามีอูมิด่าจ้าซิซิจ้า तू บลาวติอะยะตอกตะเลยสู้พินตะยุซ้วยอ๋อเนาะตอกดําเนอะคูรอเป็ดตาไปเนี่ยเป็ดตาไปฮะล่ะกะปยายีนี่ล่ะบ่กว่าโหเปียขะเนี่ยกะปยายีเด๋ซะตัดตอกตัดตาลิหม่าวหม่อเหยลิยีดาลิโถไถกุนลิมาไถนี่ยีดิโลลงซ้ํามาอะเปียโหขะเนี่ยปုံนะขะเนี่ยจีนะบุปยาอยู่จู้เน่ซ้วยปิยีนี่ดอขะเนี่ยไม่ติโลชิงกะปยาโซยุฉะปิโลยีนี่ตโลเปียอะจุ้ยอ่าบาลุงาซ้วยตุฉะมาโหโหล่ะขะเนี่ยจีอะเบ็งน้ามะเลยบ่กว่ามิโลดิบ้ามาไม่ติอูจีมางาอะคู่ยีนี่เน่กะปยากามิโลเน่มาดากะบาเมจี้โหจ้อปิปิโลโอ้สัจจาวาระရဲ့အလှပတွေကိုခံစားပြီးရေးနေတာဒါကြောင့်မလို့မှုဝင်အောင်လို့ပက်လက်ဆိုင်ပြီးတော့ရေးနေတာကွာသူရှင်ရေးနေဒီမှာမင်းတို့မှတ်ထားဖို့ပါလေဟောဒီကပြာဆရာဆိုတာကပ္ပရဲ့ကျမ်းမာရေးအတွက်တာဝန်ရှိတဲ့ပုဂ္ဂိုလ်တဦးပဲအဲ့ဒါကိုမှတ်ထားជីជីကြက်ကြက်နဲ့အိမ်မှာတော့အိမ်နာတဲ့ရေးမရှိတဲ့လူကဘာကပ္ပကြီးရဲ့ကျမ်းမာရေးအတွက်ပါလိညာလေးလဲဘာလို့ပြောနေလဲအတွေ့အကြုံတွေမပြောနေတူပါတော်ဝင်တို့တွေတိတ်များမနေနဲ့နော်မင်းတို့အခုလာရေးကိစ္စကိုပြောပါလေပြောရှင်နေတာခင်ဗျာပြက်သွားပြီဆို။ပြက်ပါတယ်ပါတယ်။အရက်လေမင်းတို့ပြောအရက်ပြက်သွားပြီဆို။အဆအဆုံးပြောလို့မင်းစကား။ခင်ဗျာအရက်ပြက်သွားပြီဆို။ဟုတ်တယ်။အေးအဲ့ဒါသိချင်လို့ခင်ဗျာတလောက်တော့ဖင်တီကိုဆွဲအောင်တောက်လာတဲ့အရက်ကိုပြက်အောင်ဘယ်လိုများပြက်လိုက်လဲလို့အဲ့ဒီနီလန်းလေးကိုလာပြီးတော့မေးတာ။ဟာ။ကျွန်တော်စစ်ရှုံးငယ်တုန်းကကြက်ခဲ့တဲ့တိုက်ပွဲတွေအကြောင်းပြန်ပြီးတော့ဘတူးဖော်ကျင်တော့ပါဘူးဗျာဘတူးဖော်ကျင်ပြက်မှာပေါ့ဟာဟုတ်ပါဘူးဗျာပြောကြည့်လို့ခင်ဗျားတို့စကားအဆချီးနေတာပေါ့ချီးကြမလို့ဗျာပြောစမ်းပါပြောပြချင်ပြောစမ်းချီးပြောနားထောင်တခါတော့ညက်နေညက်နေဆိုရင်အဲကိုဟောမြစ်ထဲကိုခုံဆင်းခဲ့ကြဘူးတဲ့ဗျာဘယ်တော့မှလည်းအဲကိုဟောမြစ်ကအော်မင်းဒါလေးတော့မသိဘူးလားကွာအရက်ချက်ဆက်ယုံပေးရမြောင်းလေးကိုပြောတာခင်ဗျားလည်းဗျာမူးပြီးတော့မြောင်းနေကြတယ်ဗျာလာပြီးတော့ရေးကြီးခွင်ရလုံးနေသေးတယ်ဟာဘယ်ကမူးပြီးမြောင်းနေကြမှာလဲဗျာကျွန်တော်အရက်ပြတ်သွားတဲ့အကြောင်းလို့ကပြားလေးနဲ့ရေးထားတာအဲ့ဒါကိုခင်ဗျားတို့ပြောပြနေတာအဲ့ကပြားကိုအစာဆုံးနားထောင်လိုက်က
ျွန်တော်ဘာကြောင့်အရက်ပြက်တယ်ဆိုတာသဘောပေါက်သွားပြီ။ဟုတ်ကဲ့ရထားပြီ။ကဲနောက်တော့ရွှေ့ပြရွှေ့ပြတခါလုံးကညံ့နေညံ့နေဆိုရင်အယ်ကိုဟောမြစ်တဲကိုခုန်ဆင်းခဲ့ကြဘူးလေ။ပျော်ရှင်ခြင်းမြို့ရိုးတွေဟာမိုးထီအောင်မြင့်တဲ့ပင့်တက်မှုတွေအပြားရိုင်းနေနဲ့စိမ့်လိုက်ခဲ့ကြဘူးလေ။မစင်းစားခြင်းတစ်တာထဲမှာခွေလေးရဲ့ကဝေမရဲ့လက်တီးရကျွန်တော်ဖျားရောင်းနေနေပါဦးခဏနေပါဦးခဏပြောနေတာအရေးပြတဲ့အကြောင်းမပါသေးဘူးနော်ပြတ်တော့မယ်ကိုဝေတွေရောက်နေပြီပြတ်တော့မယ်ပြတ်တော့မယ်နားထောင်ငရဲသားတွေပါတယ်ငရဲသားတွေပါတယ်အတူရမြစ်ထဲမှာကူးခတ်စိတ်ပြက်เสียအနိဋ္ဌာယုံတွေကြောင့်စိတ်မှာကုန်သွားသိခါခြုံထားရိတ်ခါပုံထားဟိုထိတ်မှာပုံထားဟာဒီမှာဒီထိတ်မှာလာပုံနေတာလေဗျာဒုက္ခပါပဲဟုတ်ကဲ့ခင်ဗျားပြောစကားကြီးကျွန်တော်တလုံးမှနားမလဲဘူးခင်ဗျားခင်ဗျားရေရှုမနေနေတော့လူတွေနားလည်အောင်လူစကားနဲ့ခမရအရက်ပြဲတဲ့အကြောင်းရင်းကိုလူလိုပြောဟုတ်တယ်လူလိုပြောနော်အဲ့ဒါအရေးကြီးတယ်အဲ့ဒါကိုအေးလူလိုပြောရမယ်ဆိုရင်တညမှာငါအရက်တွေမူးအောင်တောက်ပြီးအိမ်ကိုပြန်လာအိမ်ရောက်တော့အရက်တွေမူးပြီးငါမေ့တတိမေ့အဲ့ချိန်မှာငရဲပြီးကိုရောက်သွားတာဟုတ်ပြီခမရစားအခုကောခမရရွတ်ပြန်ဟင်ခမရရွတ်တာမဟုတ်အတီးပြောတာအတီးပြောနေတာတဲ့တဲ့နော်အတဲ့တကယ်ပြောတာဆက်ပြအဲ့ဒါဆိုဆက်ပြဆက်ပြအဲ့ဒီမှာငါ့ကိုငရဲမင်းရမင်းရနဲ့ခမရဆရာဖြစ်ပြီးတော့လူပြီမှာဘာမှအကောင်းမှုတို့မလုပ်ခဲ့ဘူးတဲ့အရက်တည်းပဲတောက်နေတယ်တဲ့အဲ့တော့ဒီတစ်ခါမင်းလူပြီကိုပြန်တဲ့အရက်မတောက်နဲ့တဲ့တူတာမေတ္တာကံကိုထိဆိုပြီးငါ့ကိုပြန်လွတ်လိုက်တာဟာအဲ့ဒီမှာငါပြန်နိုးလာငါနိုးလဲနိုးလာရောငါနဲ့အရက်နဲ့တကဘာစီချားသွားတစိမ့်နေလို့ဖြစ်သွားပြတ်သွားတာအဲ့ဟောကောင်းလို့တော်ဗျာဟာမယုတ်ခမကြီးအရက်ပြက်စီခြင်းနဲ့မှလားအေးငရဲပြေပို့လိုက်ရငါတို့ရိုက်တာမှာလောက်ရမှာပေါ့မင်းအာဘာလို့ပြောနေလဲသူပြောတာအကျုံလေမင်းရယ်မင်းရယ်ကွာ तू ပြောတဲ့တည်းမှာအိုင်ဒီယာတစ်ခုရတယ်ကွာဟုတ်တယ်ဟို तू ကအရက်ကိုကြိုက်တော့ကြိုက်တယ်ဒါမင်းကကြောက်လို့မတော့တာဟမ်ဟာကြောက်လို့မတော့တာဟုတ်တယ်ကြာကြောက်လို့ဟာငါသိပြီငါသိပြီရစိတ်ချမနော်ခင်ဗျားတို့အစိတ်ချတာမြင်ငါတို့ညောက်လို့သွားပြီဖြစ်ပါမလားကွာခင်ဗျားဘာလို့မဖြစ်မှာလဲခင်ဗျားအရက်ကောင်းနေအဲ့ကြောင့်ကျွန်တော်ကအလောင်းလောင်ထားပြီးတာမင်းပါစကားပါတဲ့ဟိုဟိုခင်ဗျားအရက်မောင်းကောင်းလို့ကျွန်တော်ကခင်ဗျားကိုတင်မင်းနေရထားပြီးတာလားတင်မင်းနေဟုတ်ပါဘူးဒီအသားမှတ်မိမှာပေါ့ကွာခင်ဗျားအသားနည်းမဖြစ်ပြီးပြောပေါ့ဟာဘလို့ဖြစ်ရမလဲဒီအသားမှတ်မိမှာပါဆိုမှာရအောင်ဖြစ်ကြခင်ဗျားရုပ်တော်ရအောင်ဖြစ်သေးတာပဲရအောင်ဖြစ်ပြီးပြောအေးကွာမင်းသူအရက်ပြတ်သွားမင်းငါစီးပွားကြီးထိခိုက်တယ်ပေါ့ကဲကိုအောင်ကျော်ချမ်းအေးဒါလေကွာကျွန်တော်ကိစ္စအောင်မြင်ခင်ဗျားတို့တော်ဝင်ပြသမှာကျုပ်အရက်ဆိုင်အစ်စ်ဖုန်းနည်းနဲ့ဟုတ်ပြီလားတကယ်ပြောရအောင်တကယ်ပြောရအောင်ဟုတ်မဆိုင်ဆိုင်ဆိုင်ဟိုဆိုင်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 阿姨呢？对，找我们姨呢？把老几家嘞？没老几了，阿老来几了不？不老不，不老不，阿老几家来几家讲不清楚。အားလုံးများဘာကောင်းနေထင်းနေလဲကြောက်စမ်းမအောင်မင်းတို့ဘာကောင်းနေလဲဘာကောင်းနေလဲဟုတ်ဟုတ်ဟဲ့လားအားလုံးကတင်းနေနေကတင်းနေနေဟာတေမင်းဟုတ်ကဲ့ဟာတေမင်းဆိုတာတော်တော်ရုပ်ဆိုးမယ်လို့ကျွန်တော်ချင်ရဗျာတင်းတင်းချာကြည့်အောင်ပါအရက်ထောင်တော်မုံမုံခါခါညာညာနဲ့ခံကြိုးကြီးပဲလူကြောအဲလူဆာမရှင်းနဲ့ဟဲ့ကဲအေးသာရောက်ဆယ်လေးငါပါလို့ဆယ်လေးတို့ငါပါလို့မှာဆယ်ရင်ပေးစားဆယ်ဆင်းရဟိုဘက်မှာဟိုဘက်အေးအမေနော်မမအမေနော်နာနာအမေနော်မဆယ်ရဝဝင်းကြီးအေးလာထိုက်တယ်တကမပြောနဲ့တမ်းမပြောနဲ့ပြောနာတို့သင်မင်းနိုင်ငံမှာလဲဒါသောက်တယ်အမေတော်သောက်တယ်နားလေဟုတ်ပါဘူးအမေတော်မမအမေတော်နာကဟာဟာဦးမင်းခဏီငါနဲ့ခင်ဗျာငါနဲ့ပါလားဦးမင်းခဏီလူပြင်းနဲ့ကောင်းမှုကုသိုလ်ဘာတစ်ခုမှမလုပ်ခဲ့ပဲ
အရက်သေးစားတောက်စားနေပါတဖြင့်ပင်မင်းနိုင်ငံတို့ခေါ်ဆောင်စေပို့ရမမင်းအမိန်တော်မိုင်းမင်းဆိုဘလူခွာအမျိုးခေါ်နေနောက်ကဘာဖြစ်မလဲပင်မမလိုက်ဘူးငါဘာလို့မလိုက်မလဲလိုက်မှာပေါ့ဟာပေါ့လေခဏလေးပေါ့ခဏလေးခဏလေးဟာလေဟုတ်ပြီဟိုကျွမ်းရမယ်ညူကြီးပါခခရရှင်းတယ်မှာညူကြီးဆိုရင်နံဝင်မပါကြည့်ကြည့်ပြန်ခဏလေးကြည့်ပြန်ဟုတ်တယ်ကြည့်မနေနဲ့မပါဘူးဟာလေခဏမပါဘူးသူပဲပါတာရပါခမရဘာလို့မလို့လဲကျွန်တော်သိရင်လို့ဗျာသိရင်လို့ဟာခဏဘာဖြစ်လို့သိကြတာလဲဗျာဘာဖြစ်လို့သိကြရမှာလဲဗျာရှိဝါကြီးရှာတာမကောင်းအိမ်မှာလည်းပါဇက်ပေါက်တွေများကြီးတူလာကျွန်တော်သိရင်ဗျာသိရင်ဗျာဟဲ့လူခမရကိုခေါ်လို့မရဘူးခေါ်မှာဟိုလူကြီးကိုခေါ်မှာဟိုလူကိုခမရမပါဘူးလေလူကခမရကိုခေါ်ပါခမရကိုခေါ်ပါဟုတ်ကဲ့ခဲလဲမှာဘောင်းလဲမှာမလိုက်ဘူးတဲ့ तू မလိုက်ရင် तू ဥစားကျွန်တော်ကိုခေါ်ပါအေးစင်းတယ်မခဏမပါဘူးခမရကိုခေါ်လို့မရဘူးမပါလဲခေါ်ဗျာကျွန်တော်စင်းရင်လို့မင်းပဲကမ်းပဲကခေါ်တယ်ခမရခဏမပါဘူးဦးမင်းခန့်တယောက်ထုတ်ရဲခေါ်ပါဟာလေဦးမင်းခန့်ပါလေခဏမလိုက်ချင်ဘူးထုတ်လားမလိုက်ချင်ဘူးအေးဟုတ်ပြီမလိုက်ချင်ဘူးဆိုရင်ခမရဒီနေ့ဆက်ပြီးအရက်ကိုလုံးဝမတောက်နဲ့အဲ့ဒါဆိုခဏမခေါ်ဟာလေသတ်တော့မာနောက်ရခေါ်မယ်မလိုက်ဘူးမလိုက်ဘူးသူမလိုက်ကျွန်တော်ဘာခဏခေါ်ခဏမခေါ်ဘူးဟဲ့လူခဏခေါ်မှာဦးမင်းကခဏတောက်မှာလားမတောက်ဘူးလားပြောသတ်တော့မာနောက်ရခေါ်မယ်တောက်ရခေါ်မယ်ဗျာတောက်ရခေါ်တောက်ရခေါ်မှာနော်ကျုပ်ကိုခေါ်ပါကျုပ်လက်ရှင်ဗျာကျုပ်ကိုခေါ်ပါနေရနေရဟုတ်လေမင်းတင်မင်းနေလားဟုတ်တယ်ဟုတ်တယ်မင်းတင်ဘူးလားမသိဘူးမသိဘူးကိုကိုလည်းမသိဘူးပဲနဲ့သူများကိုလိုက်ပြီးတော့ဘယ်နေ့ဘယ်ကောင်လာစမ်းဆိုကောက်သိန်းကောင်ကောက်လို့မရဘူးကွာမတရားဘူးလုံးဝမတရားဘူးတရားတစ်ခုဖြစ်သွားအောင်ကိုကိုလည်းသိကြည့်စဟဲ့ဟာဟာဒီမေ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 ဟာဒီမေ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 ဒီเดี๋ยวเราพี่ๆลุกขึ้นนะครับเนี่ยแหละครับอ๋อมาดิมาดิมูรามูราเล็กก็ตันนี่ล่ะครับตลอดเนี่ยนานนี่ครับเนี่ยฮะเนี่ยแหละว่านานอ่ะบ่ว่าแม่โอเคเนี่ยถูกอ่ะอย่าต้องมาเนี่ยซอรี่ครับเนี่ยซอรี่เนาะเฮ้ยอ่ะไม่ลาอย่ามาละไอ้ซอรี่มิ้นประสาทก็ไอ้ซอรี่ซอรี่มาถอดเนี่ยมิ้นซอรี่ซอรี่ถอดให้งาหนอกจ้อชั้นเนี่ยกว่าครับเนี่ยครับมันเนาะเราก็ย่อขึ้นมาอยู่อแยกเพ็ดไปกินน่ะครับเดี๋ยวมันลุกตะเมียอะไรตะคู่มาอเซมเปียวอยู่เพ็ดเนี่ยဟုတ်တယ်ဗျဟိုဒီကောင်ကြီးလှုပ်လိုက်တယ်မှာအကူကြီးကိုပဲထိထိနေတာကြာတော့အားတော်နားလာပြီဟမ်လာအားနာလားဟုတ်ကဲ့လာပြန်မလားအဲ့အားနာလားဒီမှာအားနာတယ်အားနာတယ်နဲ့ကလေးနှစ်ယောက်တာအဖတ်တယ်နဲ့မိသေးအဖြစ်ငါဖြစ်နေတာကွာမင်းအဲ့အားနာတာမပြောနဲ့ sorry ပါမိသေးရပါမိသေးလေကွာဟိဟာပါမိသေးလေအောင်ကျော်ချမ်းရေးကွာအောင်ကျော်ချမ်းရေးဟုတ်ကဲ့ကိုကြီးအောင်ကျော်ချမ်းရေးမင်းတို့ရန်ကုန်ကလေထုတ်ကုတ်အများဆုံးစကားအဲ့ sorry ရဲ့အားနာပါတယ်ဒါပဲဟမ်ခင်ဗျအဲ့လောက်လေစိတ်တည်ဆိုးမနေပါနဲ့မဆိုးတော့ဘူးတော်ပါလေကျွန်တော်ဒီတစ်ခါကြံစီထားတဲ့ကိစ္စကလေလုံးဝညင်ညင်တာတာတက်တက်တာလေးပဲ။အော်နောက်ထပ်အစီအစဉ်ရှိသေးတယ်လား။တကူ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 ခင်ဗျားကိုမိမလို့ဝတ်ပေးပြီးတော့ကျွန်တော်သူနဲ့လွတ်ပေးလိုက်မယ်မင်းပါဇက်ပိတ်ချတာမင်းပါဇက်ကိုပိတ်ချတာဟမ်မင်းပါဇက်ကထွက်လိုက်တန်းရလေအဲ့ဖင်တလဲကောင်းတယ်လေဖင်တလဲကောင်းတယ်လေပဲမင်းထွက်တယ်ဟိုကလူကောင်လေးရဲ့သေးပါလေဘာကောင်သေးတာလဲကွာအကောင်သေးလေမရဘူးမင်းဖို့တခါလှုပ်လိုက်တာငါဝင်းနေရှော်ပြီးပြီလေအခုကောင်းပွဲတယ်အခုမင်းထက်ထွက်လာတဲ့အကြံဖင်မဲ့လှဲ့လာပြန်ပြီမင်းပါဇက်ကဒါတွေပဲလာကွာဩအကိုကြီးလည်းအတွေ့အကြုံရတာပေါ့ဘာအတွေ့အကြုံလဲအတွေ့အကြုံမလို့ရှင်မူဩထွက်လိုက်လေဒီလောက်မကြည့်ပါနဲ့မိသေးရဘာလားဗျာမလားကွာမိသေးမိသေးလို့မပြောနဲ့အောင်ကျော်ချင်းဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာတားမျိုးတော့မဝင်နိုင်ဘူးကွာမတော်ဘူးတောင်းမှာလေဗျာကျွန်တော်တို့မှလည်းလေလှုပ်ရှားဆိုလို့ဘယ်တယောက်တည်းရှိလို့ပါမင်းပါဇက်ကဘာပြောလဲဘာလှုပ်ရှားနေလဲမင်းဘာလှုပ်ရှားဟုတ်ဟောပါအမင်းရှိနေတာအကူအတိုင်းမင်းစရာကတိုင်းမင်းပဲရှိလို့ပါကျွန်တော်ရှင်းလင်းပြောကြအောင်တယောက်နဲ့ဟုတ်ကဲ့ပါဒီမှာငါမင်းကိုစကားကုံကုံပြောမယ်နော်နောက်တစ်ခါမင်းပါဇက်ကနဲ့လေအဲ့ sorry ပါတို့တောင်းမှမှာလဲတို့အားနာပါလဲတို့ကျေးဇူးတင်ပါတို့နောက်မထွက်နဲ့ကြာလာထွက်မိလားဟာမထွက်တယ်လေ sorry ပါခွေးဟောထွက်ပြန်မလားဟောဒီ sorry တောင်းမှာလဲခွေးရဟောမင်းပြောလေကဲလေအားနာလိုက်တာခွေးရတော့တော့ပါစိတ်တွေကျလာပြီမင်းတို့တော့တော့ကွာမပြောဘူးမပြောဘူးဒီမှာ
ငါတောင်းမှာမှာကွာနော်ဟောဟောနပါစားကလည်းတောင်းမှာမှာလည်းပြန်ဆိုဒီမှာမင်းတို့ငါရှင်းရှင်းလေးပြောမယ်နော်မင်းတို့အဲ့ဒီလူကြီးအရက်ပြတ်ဖို့ကိစ္စကိုမင်းတို့တောင်းစင်းစားမြောက်စင်းစားနေမစင်းစားနဲ့တောင်းလို့မြောက်လို့လည်းမဟုတ်နဲ့နော်ငါအကြံဉာဏ်အကောင်းဆုံးပေးပေးလိုက်နောက်လမ်းမှာဒေါက်တာရှိတယ်နော်အဲ့ဆရာနဲ့မင်းတို့သွားတိုင်မယ်အဲ့ဆရာကအပြောလဲကောင်းတယ်သဘောလဲကောင်းတယ်နော်သူနဲ့ကိစ္စတိုင်မယ်အကုန်လုံးပြပေးအဲ့တော့ဆွမ်းလားဟာဆွမ်းလားဖိုးချစ်လားသိရင်သွားကြည့်ဟင်ယူကဘလောက်ပေးရမလဲ2000နဲ့ဟာဆေးကြည့်တယ်ဗျာဘာစကားတွေပြောနေလဲကွာဘာပြောကားပြောတာမင်းတို့ဆရာဝန်နဲ့ပြောနေအရေးပြတဲ့ကိစ္စဆွမ်းနဲ့ငါတောင်ပြောတာကွာဟုတ်ရတယ်ကျေးဇူးတင်တာကိုရာကျေးဇူးပါမလားမင်းဒီကျေးဇူးတင်တဲ့စကားဟိုဟိုလေးဘလူပဲကြီးရဗျာအကိုကြီးကျေးဇူးကြီးလေကျွန်တော်ဘာမှအများကြီးရှိပါတယ်ဟိုအဲ့ကျေးဇူးကြီးကိုဆက်တဲ့နေနဲ့ကျွန်တော်ကအကိုကြီးကိုပတ်စံကြတော့မယ်ဆိုရင်လဲကောင်းပါလားကွာရိုင်းနေလို့ဖြစ်နေမှာဆိုလို့ကျွန်တော်မကြတော့တော့ဘူးအဲ့ပါပါဒါပေမဲ့ပတ်စံတဲ့တန်မိုးရှိတဲ့စေးတဲ့တာကျွန်တော်ဆေးစစ်တာရှိတာလေဈေးကြီးတာညာဆေးတွေရောဗမာဆေးတွေရောဆေးအဆုံပါလေကိုကြီးအဆုံပါလေဈေးကြီးကိုကြီးအတွက်မင်းတို့ကမြင်ရတာနဲ့ကိုနမိတ်ကမရှိတော့ပါဘူးကွာဟဲ့ဘာနမိတ်မရှိရလဲဒီမှာဆေးတွေကအဆုံပါလေကိုကြီးဒီမှာကြည့်ကြည့်တာဟာမဆက်တော့ကြိုးပြီဟာတောင်းတောင်းမှလာကိုကြီးဟာတောင်းမှလာအမှန်လိုက်တာပြီးသေးရဲ့ဘာပြီးသေးလဲကွာရောက်နေဆိုရင်တော့ကိုကြီးမင်းတို့သွားမလားငါဆက်တော့ကြိုးပြီဟာမလေးဟောမလေးဒါတော့ကွာမင်းအမေရှေ့မကြီးနောက်မကြီးနဘုံနမဲနဲ့ထိုင်ချလိုက်တာကိုငါလည်းမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှမင်းရှင်တခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်你是要多少啊可是要多少就你要多少吧高啊啊他都叫我来呀啊你是来的啊你也这个你咋来的ชิมาบ่ดูมาบ่ชิโลจูดีไดแม่คนละกันตั้วเปลี่ยนอย่าๆๆๆโอ้ยยีเลยอย่าๆโอเคมาผิดละเปียวเสียบ่อะเย่เสียอะเย่อะเย่มีนตั้วละเด้บ่เอาเล่เสียอะเย่เย่ซอบ่เปียวละเล่โหจรพวกอะเย่เผ็ดฉินโหลอะเย่เผ็ดฉินโหลโอเคอะดิเป็นไม่ชิดละเปียครับฮะมูลิโหขมย้ายโหขมย้ายยีเล่เนี่ยเปียอะเย่กูซ้วยเนี่ยโหลผ่าเลยซออะดิเป็นโหไม่ชิดอะเราเปียจรพวกเสียเอ้อมูลิจรพวกโหเสียโหลจรยอกขมายโอ้ยยกมาอีอ่ะอย่าซวยเนี่ยเสียอ่ะตู้อย่าแผ่ไม่เห็นรู้กูเสียสีลาพี่แล้วซวยนุ้ยดาล่ะเปล่าอ่ะมั้ยส่วนเนาะเย้สรว่าဒီกองอ่ะตีป้อเนี่ยอ๋อเนาะตีจ้ะปวยซินปวยซินเนาะตีอเสยสรแล้วไม่มาอ่ะตื่นซ่าอ่ะแอลกอฮอล์อ่ะโตอู่แท้มา forest forest in the forest have a one trip อมันจีมาเนี่ยปีนตะเป็นชิไอ้ปีนมาติคอยโอ้ black hole อ๋อติติคอยဒီတိခေါင်းနဲ့ကိုကျွန်တော်ဒီပက်ခဆန်ရတဲ့တော်ရယ် flying flying ဩတော်ရယ်ကတက်တီးတွေကိုချီလာ fruit fruit ဩဟုတ်ကဲ့အချီတော့အဲ့ပြုတ်ကြဒီ hole တွေကိုကြတက်တီးတွေတက်တီး fruit fruit တွေ hole တွေကိုကြအဲ့လိုကြထားတဲ့အခြေပါ rainy ဘိုးရပါဘိုး rainy water ထဲကိုရောက်သွားပြီ hole တွေကိုရောက်သွားပြီအဲ့မှာခုက fruit တွေဒီ water နဲ့တွေ့အဲ့မှာပေါ့ပေါ့ဟုတ်ကဲ့And then, okay. This is alcohol. Oh. Yes, sir. Oh, yes, sir. Yeah, I just go. The tipping bomb is wrong. Okay. The tipping thing is wrong. Move over, yeah. The flying back car is wrong. Okay. Now, the tipping thing is wrong. Meow. Meow. That drink. Ah. So, that's all. Okay. That's all. You go alcohol, you can't be. You go flux in the water, you can't be. You go alcohol, you can't be. You go move. Ah, that's all. You go, you can't be. Ah, meow, you can't be.အကုန်လုံးမန်ကြီးရောဘတ်ရောအကုန်ဒုက္ခရောက်ကုန်။
first တန်ခါရနေတဲ့ခါမှာဆက်နော်တန်ခါရတာကြတော့အင်္ဂလိပ်လိုသွားတော့တယ်ကျွန်တော်လည်းမဆူဘူးကျေးဇူးတင်ပါတယ် first တန်ခါရနေမှာတခါဘင်းလုပ်ခဲ့ဒီလက်ကိုဟောဘင်းလုပ်တာတာမီခဲ့တာပေါ့နော်တာမီကအဲ့ဒါအရက်ကိုအဲ့ဒီကစားစားခဏခဏအရက်အဲ့တော့အရက်ဆိုတဲ့စကားကလေခဏလေးပြောရအောင်အရက်ဆိုတာကသူကကျွန်တော်မြန်မာစကားမဟုတ်ဘူးမြန်မာကမွေးစားစကားဘယ်မွေးစားကအာရဗီလားအာရဗီပါတာဆိုအာရဗီပေါ့အဲ့တော့အဲ့ဒီအာရဗီကကျွန်တော်ကရော်ရီတောင်းပါမယ်ဆရာခဏလေးပါပုတ်ပြီးခဏလေးကျွန်တော်ယောက်မကြီးကိုအရက်ဖြတ်တဲ့အကြောင်းပြောမှလားဆရာအဲ့ဒီအရက်ရဲ့ RV ကြီးရှင်းပါလားဆရာမဟုတ်ဘူးဒီလူကြီးခင်ဗျအရက်ဆိုတဲ့အကြောင်းကိုခင်ဗျားနားလဲအောင်ခြေခြေမိမိကျွန်တော်ပြောပြအခုကျွန်တော်ကဘာလုပ်ရမှာလဲဘာလုပ်ရမလဲဆိုတော့အဲကျွန်တော်ဘုရားရှင်ပေါ့ဗျာ Buddha taught already The mind is made ဘာပြောတာလဲစိတ်တရှင်ဆုံးဘုရားဟိုစိတ်ဓာအဓိကပါဗျာเนาะစိတ်ဓာအဓိကခမယမလေးမတော်ရမနေနိုင်ဘူးမွေးဆိုးကမလုပ်ရနဲ့မနေနိုင်ဘူးအဲ့လိုတွေဖြစ်နေတာတကယ်တော့စိတ်ပဲအဲ့လိုလူမျိုးတွေကျွန်တော်ကုလာခဲ့တာများပြီเนาะအကောင်းဆုံးကခင်ဗျဖះသွားလူဖះဟုတ်တယ်ဖះဆိုကြဘာလို့လဲဒီလားဘာလို့ပဲကုကုဘယ်ဆေးတွေပဲပြပြဘယ်ဆေးုံပဲပို့ပို့ပြီးပြန်တောက်ကြပြန်လောက်ကြတာပဲဖះလူလိုက်တယ်ဆိုဖះကိုကြောက်ပြီးပြန်မလို့ရဲတော့တတ်ဘူးအဲ့ဒါအကောင်းဆုံးပဲနော်ကျွန်တော်ဆရာဝန်ပြောက်တယ်အကောင်းဆုံးအကြံဉာဏ်ကိုပေးတာဟုတ်ကဲ့ဆရာအဲ့ကျွန်တော်ဗာဆက်တော့ပါဆရာအာခင်ဗျာဘဂိုတာတက်ဆူဆူသွားတာဘဂိုအာဟုတ်ကဲ့နားဘဂိုတာတက်ဆူဆူသွားပြီးတော့ခင်ဗျာရဲ့ birthday talk festival ပြီးတော့ပွဲပြီးလိုက်အော်ပွဲပြီးလိုက်ဟုတ်ကဲ့ဟုတ်ကဲ့နော် you know where is one coconut three banana banana is ငါပြောတယ်ငါပြောတယ် is peach jam အဲ့ဒါပွဲသွားပြီးလိုက်ဟုတ်ကဲ့ဆရာဟုတ်ကဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားအုံမပြောပွဲစုံနှင့်ပူဇော်ကြတော့ပါ၏ရှင်ဗျာဤကဲ့သို့ပူဇော်ကြတော့သောအကျိုးအကြောင်းတရားတပည့်တော်နှင့်မိခန့်တို့အမြန်ဆုံးနှီးစားပါတော်မူ၏ရှင်ဗျာချုပ်လာလုပ်ရည်များနေပြေကြတာပေါ့ထိုင်ဖေးရလေခုလိုကြတော့လေဒီကဲ MD တယောက်လိုပဲနော်လုံးဝခန့်ညားရဲ့အရင်ကလာပြီးကတ်မြောက်နေပြန်ပြီဒီမှာလူတိုင်းလူတိုင်းကလေကြီးစံတို့လက်ပစ်ဘုံတို့ကမကြိုက်နေရမှာနော်အမြတ်ကတော့ကြိုက်တယ်ဒီကဲပြောတာမေးရဲ့မိမတယောက်ကလေသူ့ကိုယ်သူအင်းရှင်မားလို့ခေါင်းစဉ်တက်တာကအင်းဦးနဲ့အရေးမှာခိုလုံခြင်းနဲ့ခက်ညံ့ညံ့မိမရဲ့စင်ကြီးဒါတော့ဖြူရဲ့ကို့အကြောင်းနဲ့ကိုပေါ့မင်းကတော့လေအဖေကလည်းတက်ကြီးနေပြီဆိုတော့သူ့လုပ်တွေကိုမင်းပဲဦးစီးပြီးလုပ်ကင်ပေးနေရပေါ့အင်းဦးနဲ့ကြီးရဲ့အရေးကပို့ပြီးတော့လုံခြုံရေးထွေးတယ်ဆိုရင်တော့ခုံဝင်ကြတာပေါ့လုံခြုံနေရေးထွေးတယ်နော်စိတ်ချအခုလေလေတင်းကောင်းပြောမလို့လားဟင်ဘာပြောမှလဲပြောကိုနဲ့မေးဖီနဲ့အဆင်ပြေသွားပြီဟလာဟေးဝမ်းသာစရာသတင်းပဲဟွန်းပြောရလားအဲ့ဒါမျိုးဖုန်းဆက်ပြောလဲရတယ်ဟာဟုတ်ရဲ့လေဒီလိုမျိုးသတင်းကောင်းဆိုတာညနာချင်းကြည့်ပြီးပြောမှပို့ပြီးတော့ချုံမြင်တာထားပါလားလေမင်းလည်းဖြိုးရှိကိုဖုန်းဆက်မလို့ပဲဟွန်းဖြိုးဟိုဖေးနဲ့အဆင်ပြေနေတယ်ဆိုပြီးတော့လဲကျင်းနေမနေနိုင်အောင်နော်ရေးကြည့်တာအဖေရက်ပြတ်ဖို့ကြည့်တယ်လုံးဝမမေ့ဘူးဒီကောင်းနဲ့မှလေကောင်းတကောင်းတော့အပြည့်ထေတာလားလုံးအပြည့်ပဲပြောပြောဟာဟာဟာအောင်ကျော်အောင်ကျော်ချဲ့နော်
ha u le bou le ya ne mi mo ya ma mo le ya pa pa ba le bou la ha u le mi ya lo ka bou si le yi ha pi lo chana lo yi le bou a yet de ha mo le chana lo le yi mi lo u a yet de yi be lo ko nyu ji ko nyu ji mo yu ma de ya no khai de lo le ma tin da ma le yo ai wan hai pa le le cha da ma ma me na cha ba o kha me ya mo lo ma nya ma da ai wan an ne de lo si ya chung ma la ya bou ya lo sa ma yo ma ku ni da ma เอ้ยโอ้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 โ
ကျွန်တော်ကွာသနာမပါဘူးဗျ။ဝါသနာပါမလိုက်ရပါဘွာ။ဝါသနာမပါလဲလိုက်ရပါဘွာ။ဝါသနာမပါလဲလိုက်ရပါ။ဘာလို့ပါနေဦးလေ။ကျွန်တော်အဲ့ဒါမျိုးမလိုက်စားဘူးလေ။ဟာမင်း။ဟာမင်းကိုလေကောင်းကောင်းကြီးပြည့်စုံနေလို့ပါ။ဟာပြဿနာပဲဗျာ။ဘို့ဦးလေးမလိုက်ပါဘူးလေ။ကျွန်တော်တောင်းပါမယ်။ကျွန်တော်အဖေဆူလိုက်မယ်ဦးလေ။ကျွန်တော်လည်းအဲ့ဒါမျိုးမကြိုက်ဘူး။ ငါခင်နေပါလားခင်နေလေအင်းငါလည်းမင်းကိုတဖန်ပြောကြဦးလေကျွန်တော်ပြောကြဦးလေကျွန်တော်ဘာလဲဦးလေမလောက်ပါနဲ့ဦးလေကျွန်တော်အဲ့တခုတော့ရှစ်ကောင်းပြီးတောင်းပါမယ်ဗျာကျွန်တော်မလောက်ချင်းလို့ပါဦးလေနော်ဟာဒါလေးလေးပေါ့ဦးလေးဘာပြောရဇဝေဇဝရဦးလေးပဲပြောတာလေဟာမင်းကိုလိုက်ခဲ့အာမင်းကိုကောင်းကောင်းပြုစုမယ်အရင်တိုင်းပဲဟုတ်နော် ဟဲ့မမမမမရေကိုရမင်းရဲ့ဘုံဘရာဟဲ့အဲ့ဒါအချက်ဟုတ်လားလေမနဲ့ဟဲ့အဲ့ဒါအလုံးမမမမမရေရောညောင်မောင်လျော်စုဝေးကေဟာငါဟောလာပဲသမီးသမီးနော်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 ဒါလေးမြအရက်လေးပြရမောင်းလို့မမမလိုက်ပဲနော်မမရမောင်းနေအဲ လာပြီပဲလာပြီလာပြီဒီကောက်ဘုံမောင်သမီးအဘယ်ရောက်ကြည့်နေတာတော့ဒီကောက်ဘုံမောင်ဒီမှာအဲ့ဒါပါတာဟဲဒုက္ခပါပဲဖြစ်တယောက်ကလည်းညာကြီးချိန်တော့ဘယ်ကအလီနဲ့တော့ခေါ်လာလဲမသိပါဘူးဟဲ့ထိုင်လာလေထိုင်လာလေထိုင်လာလေကျွန်တော်ထိုင်လာဦးလေထိုင်လာလေထိုင်လာလေ ဖြိုးသမီးသမီးသမီးကိုသိတယ်အိုးမသိပါဘူးမသိပါဘူးမသိဘူးဟမ်သမီးကပြောလို့ခေါ်တယ်မဟုတ်ပါဘူးပြီးရလေသမီးအဖိုးလို့ခေါ်လိုက်တာဟုတ်သမီးချစ်လာတော့လေဟိုအဖိုးနဲ့မြန်နဲ့ရုပ်ကလေးကစင်နေသလားလို့ဖေ့ဖေလေးဖေ့ဖေနဲ့လည်းမျက်နှာလေးမတူဘူးလားကြည့်ကြည့်ဟမ်စင်တယ်လို့ပဲနော်အခုမှသတိထားမိဟုတ်လားအယမောဘာညာအသားရဲ့ကျော်စင်တယ်လို့ပဲအမင်းကလမ်းမှာဆင်းမိလေလမ်းမှာ မဆက်မိဘူးလေအေးကတော့ရေးချင်ဘူးသမီးသမီးမဆက်ပြတော့တူးနာမှာဖြုံးရတူးဟင်ဖေးရလဲတိုးဝေဖြူပါလူကလို့သမီးအသေးဘူးသမီးဝေလေဝါလေးကကျွန်တော်ထောက်ပေးလိုက်တာလေဦးလေးကလေကျွန်တော်အတန်းကျွန်တော်သူ့ထောက်ပေးလိုက်တာအလားရေလူဖြစ်ပါမှာတူးဝေဖြူတူးဝေဖြူတူးဝေဖြူသမီးအဲသမီးကဘောရပတ်ချစ်
嘿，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 
ฮู้ๆอ่าสอยอ่าสิ่งนี้ป่ะเลยฮะเกี่ยวเราไม่ตอบผู้สู้ไม่ตอบผู้เลยไม่ตอบหรอกเลยบ่ซะแท้มาอะตินโทษแท้มาด้วยอูล่ะอาเมยก็ซะมาปู่นี่เปล่าไม่เนี่ยแกคู่บ่ลงมาล่ะไอ้เนี่ยมาล่ะเนี่ยมีแน่ไอ้มาฮะบ่รู้เลยไม่รู้ไอ้มาไอ้แม่เออพี่ว่าเลยดูโลเลยป่ะล่ะกูตําเมียเยลีต้องคนเราตอบไปเลย อูมีก้าเนี่ยไล่ปุ๊บไปมั้ยอ้าวเปลี่ยนไล่เนาะอ้าวๆๆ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 ๆ
သွားလှုပ်ရင်ကောင်းမယ်ဟမ်မဟုတ်လေဟဲ့မဟုတ်လေမင်္ဂလာမင်္ဂလာဆောင်ကိုအေးမင်္ဂလာဆောင်ကိုဘမလှုပ်ရင်ကောင်းမယ်တခါအောင်ရှင်းရှင်းပြောကိုစဉ်းစားထားတယ်လေဟောကောင်းတယ်ဟိုစင်းဝန်းနားမှာလှုပ်မယ်စင်းဝန်းနားမှာစင်းဝန်းနားဟမ်ဟိုစင်းဝန်းနားမှာဟုတ်ပါဦးဖြူရလေဒါလေစီရိုနာပြောနေမှာအာအေးစီရိုနာမှာလှုပ်မယ်အကျူးမိုးရတယ်ဝစကီနဲ့ရေခဲမုတ်တိုက်မယ်။နောက်ပြီးတော့ဓာတ်ဘောက်ကိုဘီးနဲ့နေပြီးကျွေး။လာတဲ့လူတွေအကုန်လုံးတရတော်ပါတော့။ဆင့်ညတာဖြူရဲမူးလို့ရှင်လဲ။ဗစက်ကလေးပိတ်နေပါ။နားတွေကိုညင်းနေရဘာပြောမှလည်းမသိဘူးတော့။ဟာ။မင်းဘယ်နဲ့နိုင်ကြီးရလဲ။ကိုရိုနာဘဝမှာမင်္ဂလာဆောင်အတွက်ဒီမှာပလန်နေချပြနေတယ်။မင်းလည်းအားရရနည်းနည်းဝေးသေးတယ်။ရေးကြည့်ရဒီညအတွက်ပလန်အရေးကြီး။ဟုတ်ဒီညကိုအကျိုးရှိအောင်အသုံးချမယ်။ကျိုးနော်ဗာလက်လက်ထားရတာမဟုတ်ပါနဲ့မိမကြိုက်ဘူးကိုကြိုက်တယ်လေဟုတ်တယ်ကိုကြိုက်ကျိုးနော်ဖြုံးနော်ဟာမဟုတ်ဘူးဒီညကိုအကျိုးရှိအောင်အသုံးချမှာပြင်မယ်ဒီညကိုအကျိုးရှိအောင်အသုံးချမသိဘူးမရဘူးမရဘူးမရဘူးဒီညကလုံးဝအကျိုးရှိအောင်အသုံးချမှာရအာမရင်းညတော့လုံးဝပဲလုံးဝပဲပြောပြောထောက်ထားပြောမနေနဲ့အဲ့ဒီတော့ထိုင်တော့ထိုင်တော့လည်းမပေါ်ဘူးထိုင်ဟဲ့ဘယ်လိုလဲလေဟုတ်ပြီဟိုဘောပြောရင်ထိုင်တော့ဟဲ့တော့ဘယ်လိုလဲဟုတ်လားဟေးတားနေဘာသားလဲရှာရတော့လိုင်းရှင်းပေါင်းပြတော့မယ်ဘာသားလဲဟုတ်ပြီဟုတ်ပြီဟုတ်ပြီဘာဖြစ်လဲတားလေကိုဖြိုးလေပြီဘယ်ကိုလို့လဲဟာလိုက်ပါလို့လဲအိတ်ဘာလို့လဲအိတ်ဟဲ့ဘယ်ပြတ်တော့ဘယ်ရောက်လဲမဟုတ်ဘူးလေတားလေပြီဘယ်ရနာလို့ဟဲ့ဘူးအောင်ရှင်းရအောင်လားဟာဟဲ့လာလာတော်တော်ပါဦးလားလာလာပါကျော်ပါဒီကကျော်လို့လေဘယ်ရလဲအလကားလူဒီကဝိုင်းဟမ်ဘာသာကျော်ရလေကျော်လို့လေဘသူကမှလည်းဖေခေါ်လာလာလေညကဖေနဲ့သူပါလာတယ်လူလေငါတကောင်ခေါ်တယ်လားခေါ်လို့ခေါ်ရမှာလို့ဟိုဒီအင်းစောဆောင်ဘောက်ခေါ်ရမှာလို့ညဖေရှိလို့နားအောင်လာလေကွာညအဖေနဲ့လူတောက်တာလေမထပါနဲ့ဟဲ့ဘာလဲရေစကားမဖောက်စင်တာမင်းနီဟာဟဲ့ဘယ်လိုလဲလေဟဲ့အဖေလူလေဟိုတော်တမီးရဲ့ဟွာဟွာလေဟွာပါဘာတမီးရဲ့ဟွာဒီအင်းသမားတမီးရဲ့ဟွာဖြစ်စီရလားဟေးအောင်ငါတမီးနဲ့လုံအောင်ပြသမီးနာမရှိလားငါအရင်တမိုင်းလက်ကမဖြစ်ခံနိုင်ဘူးကွာဟေးအောင်ဒီမှာမင်းလည်းလုံအောင်ပြသနိုင်ဘူးငါတမီးပြေချောနေလဲပေါင်းဆက်လိုက်ရမလားပေါင်းဆက်လိုက်ရမလားဟေးသူ့ဘူးပြောပါဘေးပေါင်းညင်ကြောက်ရလဲရှက်စရာကောင်းပါလေဟုတ်ပါတယ်သူ့ကိုလည်းအားနာစရာကြီးပေးရလို့သူ့လိုပါဟုတ်ပါတယ်ဘေးဘာဖြစ်လဲဘာရိုက်ခံရလဲမမဘာဖြစ်လဲဦးလေးဦးလေးကျွန်တော်ရှင်းပြတာကိုခဏလေးနားထောင်ပါဦးလေးခဏလေးပါနော်မင်းရလေအရက်ဆိုင်မှာဦးလေးပဲငတ်တူရဲ့ဒီတင်းညတော့ငတ်အိမ်မှာလိုက်အိပ်ပါဆိုတော့ကျွန်တော်လိုက်အိပ်ရလေစဉ်းစားပါဦးလေးရဲ့မှတ်မိတော့ဘူးလားပါပါလေးဖေရလည်းမှတ်မိတော့ဘူးလားဟဲ့ဖေမှတ်မိပြီဟာဒါဖေငယ်ငယ်တုန်းကထုတ်လာတဲ့ခွင်းလေးပဲမှတ်မိတာပေါ့တမီးတမီးကိုတမီးအမယ်လို့အပြစ်မခံနိုင်ဘူးအမေလည်းဘာလို့ရှောက်ပြောတာလို့ဟုတ်တယ်တမီး
အဖေငယ်ရဲ့ကမူးမူးယူးယူးနဲ့တင်များအိမ်နဲ့ရှောက်အိမ်နဲ့တမီးအိမ်နဲ့ညားခဲ့တာဟေးဟောကြာမင်းကိုမင်းတက်သွားတာပါအခုတက်သွားလိုက်ဦးလေးမှတ်မိပြီဆိုဦးလေးမှတ်မိလဲဆိုငါငယ်တော့ငါချက်လက်သားနိုင်ခဲ့တယ်ကွင်းတော်ကမှတ်မိရပြောတာမင်းမသွားသေးဘူးလားမင်းမသွားဟင်္ဂါကိုပါတော့ဟင်မဟာငိုပြီတော်ဦးလေးတော်ပြီတော်ပြီလေးကျွန်တော်တော်ပြီရေအပြည့်စိတ်ကိုထိမ့်ပါတမီးရှင်တော်ပြီလားတော်နေဖေးတော်ပြီစိတ်လျှော့ပါဖေးစိတ်လျှော့ပါလေကွာဖိုင်နဲ့လက်ပြန်သွားโอเคဘာသူမှလည်းမရှိဘူးဘုန်းကြီးကြီးတော့မလာကြသေးဘူးကဲကိုအောင်ကျော်ချမ်းရေကျွန်တော်တို့ထုံးတဲ့တိုင်းတစ်လုံးဟောမအားမနဲ့သူလည်းမရှိဟင်းပြေးသွားလေအမီးကုန်လို့ပဲဈေးသွားဝင်တယ်ဒီမှာရှိရချာလေအမိုးလေးမမမလေးမလို့လေဦးလေးလေကျွန်တော်နဲ့ဦးလေးနဲ့ကိုလစ်မစ်နဲ့ကိုလေးဦးလေးရဲ့ဟောသူမမရှိတာကြီးဘာလစ်မစ်တွေလုံနေတာမလဲတောက်သမားဟုတ်ပါဦးဦးလေးဟိုကျွန်တော်သူပြလမကျွန်တော်တလုံးမောက်ပြီးတောက်လိုက်ပါမယ်ရတယ်ဦးလေးပဲတော့ဟောလူမမရှိတာကြီးမင်းဘာခွချခွချလုံလေမင်းငယ်ရသားဖားဆိုရဲဟုတ်တယ်ရဲတော်ကြီးကိုလည်းဟုတ်တယ်ဟောမဟုတ်လို့ပုံပြတာချာချာအယောချမ်းသမ်းပါကွာမင်းငယ်ဘာလို့ပြတာအေးတော့ဒါညာအရက်တော့ဗျာအဲ့လိုရှုပ်လွားပြီးတော့ရင်အရက်သမားကြီးသိခါကြတယ်ဟဲ့ညာမင်းကမင်းမလေးစားရင်နေဘင်းဘေးနာကသဘာယဝါရင်လူပြောက်ကမလေးစားဘူးကောင်းဟုတ်ကဲ့သာအဲ့ဒါတပြောင်းလဲတော့ကြာပြုတ်ပြပြီလေဦးလေဟောမရဘူးသက်သာမပြောင်းပြောင်းလဲအရက်ဆိုပြုံးပြုံးလေးတော့ဟုတ်လားမဲဘောမဲ့ရွက်နေတကယ်ဘာလို့မှပြတ်တော့ပြောင်းပြောင်းဟုတ်ကဲ့အမောလေးအဲ့ဒါအဲ့ဒါအေးအဲ့ဒါတော့ဘယ်မင်းခိုင်းလိုက်ဗျာဟာမင်းဘယ်လိုဖြစ်ရလဲတပြားပြားနဲ့ဥဟမ်ဘာလို့အဲ့မင်းမချင်မင်းမချင်ချက်လားဟာမျက်လုံးနဲ့ကြည့်ရမယ်ဦးမင်းအောင်မင်းမမြောက်သေးမင်းမြောက်သေးဦးချက်တော့ချက်တော့လိုက်မင်းမမအခုကြောင်းလာလေလောပါတော့လေဦးလုံးလေးတော့တော့လေဆက်ဟာမဘောအဲ့အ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 ာအ
ူတရားစမီကိုကိုဇော်ကြီးလို့သဘောထားလိုက်တော့ဘေးမှာပြောင်းမယ်လေအများကြီးဝဲနေလိမ့်မယ်ကာခုံယူတူပြောပါနေလိမ့်မယ်ရောက်သွားပြီရောက်သွားတကယ်ပါဘုမင်းရောက်သွားပြီမင်းလက်ချက်ကိုပါဟဲ့ငါဘူးသီးတွေတျောက်ပြောက်နေလို့ဒီနေ့ကျငါစောက်ပါဟာဘူးဆိုပြန်တော့ပြင်ငါဘူးသီးကိုခုံးတော့မင်းရဲနဲ့လဲတော့တာဟာမဟုတ်ဘူးလေအဖေသူ့ရောင်မယ်လေးတွေရောဘာသူ့ရောင်မယ်ဖေးငါဘူးသီးဖေးဟာငါဘူးသီးဖေးသူ့ရောင်မယ်ဟာလားအေးအိမ်နဲ့လိုက်ခဲ့အိမ်နဲ့ရောင်မှာမင်းကရောင်တော့ပြီပဲ
那我弄不明白，那来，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 明天呢，明天再编辑呢，跑到到跑到那香港去啊！哎，没办法呢。办法嘛嘞，我没多少的，要看嘛老王，也偏不依呢，都把也说多少去啊？我不依啊，在那卡罗应该我。在那卡罗。哎，没理过，有叫没叫你把他拉表呢？哦，没得嘛嘞，在那卡罗，都别把人嘛，啥拉爸爸的，爹母最好，家里妈妈、老妈爸都会看的，他不来喽。要个猫，哎呀，别背别背呢，对吧？俺姑老妈把你的，他没叫着隔壁的啥人让约的呢，哈？哎呀，这天我隔壁三楼也的，啊，俺不好意啊，也那家比现实也不好，偏那边买，俺去走就完了，这咱俩吵了吧，哥？对，地方多啊，没嘞。那都没，就这着白给没。啊，俺这老三嘛嘞，穷有的那比你比哦，我好点没？啊？一吧，一吧，一吧。哎，你弄完了没啊？啊，来一台，来一套。啊，过完了，啊，再来比着，没到那边嘛啦。我哎呀，弄套那么大，少些的，把那没摸你白来了。爸爸来吧。啊，爸爸。啊，爸来。啊，咋没有？他爸爸来了。咋没有？他到底？没来一下啦，宝贝。让我三秒没，没有，嘿哥，好，好，家里的，哈，没交，没有母女了，没丢，家里没交，可能的了，没耶喽 ，Hello， 没，啊，啊，怎么了没有？谁没搞你了没有？啊，这边些都过分没比啊，对了，没嘞，没嘞，没，不要骗了嘞，不要骗，不要骗了是吧？过完没有嘛，没有不要骗了。谁说呢？谁说用你们搞的啦？大把大笔钱呢？啊？你咋查的？他没有来没？啊？他没有来了。又来钱？他没有。陪我一下，两楼开来吧。啊。都我一下他妈弄弄骗你呗。哎呀他妈，不是我，我一下他妈没有来，我一下他妈没过来。陪啥呢？现在你来唱那种唱呢？啊，不要唱那种唱嘞，没，我一下没到不。哎，一个古白菜嘛，你也得表露出来。阿公不是这样的，空空吃了。我阿公在那安南不就没有吃？啊，出现了。阿公的没有吃了，木包。阿哥没有来，木来，没有来，木来。我嘛到外头没事，没有木一片。该到吧了，先把这小表妹呢。哎，哈。妈妈的陪住的米的你娘的苦脸子你这啪啪的倒霉。我哎呀俺老的俺老的。先老的先别看来着对吗怎么陪着没看来没呢现场怎么没看来没哎呀这看来表先怎么我骗妈了哎呀我骗妈了这看来表表。哦妈。哎呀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 哎不要我的孩子到了啊年龄了的天天上街边人往后来没事对啊嘿嘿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 就毛头了哦！哎，美女，你上面都是哎呀，哎，你那我哪敢有信号？
อะยินน้องว่างาตะมี้เลยเป็นมุ่งมุ่งเนี่ยเปล่าล่ะสู้ว่าหญิงๆตะตะอ่าสู้ရှင်เอ้ยจริงๆมองเลยโอไลให้ไหลเลยบลูผิดเนี่ยเราตะมี้เลยบลูผิดอ่ะมั้ยอ่ะพี่จ๋าพี่จ๋าตะมี้อ่ะเลยตะมี้ยีซ้าบุมี้เลยเกษาไปเนี่ยบาบาเตะตะตะดาบ่พี่อะพี่ชูลาลาเนี่ยกูผิวซ่าเลยอะตะมี้ยีซ้ากูผิวกูผิวตะมี้ยีซ้าหอดเด้ อภิเองขอลาไปแล้วนี่มะแน่โมเล่นแล้วนี่คุยมาตัวโหลหมองเท่าเลยนี่กูผิวอ่ะตะมี้ยีซาป้ออภิเยไอ้ห่าอภิอ่ะตะเกเลโหลไอ้แม่โหลโหลทีเนี่ยไอ้แม่หมอบูล่ะตะมี้เอลโหลไอ้แม่ผิดไหนมะเลยอภิเยตะเกบ้อตูอ่ะตะมี้โหลแล่แท้ขืนน้องเนาะตะมี้อ่ะอภิเยแต่มาตูโหลแล่แท้เมย์โหลเปล่าไล่ตาอ่าตูอ่ะนี่อภิโหลลาลงเองลงเองนาวซ้องจ้ะอภิเยแม่เป็ดเป็ดเนี่ยตูอ่ะอเยตะมาผิดตัวล่ะอะกูตะมี้ตูใส่
啊，皮匠，皮匠，啊，前屋里嘛，你要弄一些片的，那我一片不够做了。啊！你大力的过来，给我弄来。 没想家吗？没嘛，第二个真的，一天我再睡呢，看见人家有家的，不是别的。哎呀，黄皮没嘛到啊？没有，今年啊，啥比人家一天到黑嘛比。到嘛呗，咱那不都嘛打路没有？没有嘛打嘞，不都嘛打路没有嘛？没有嘛打，明天呢啥也没到啊？俺来不到。 我老屋里道歉，道没道歉呢？哎，今朝恁没啥用哩，对吧？屋里也帮我了，今朝我来也没背呢。俺没有没背的，不过俺当时没。俺这没的，这路没一家呗，帮我，俺来没路走，没有来没路谁进来？咋嘞？屋里今朝也偏谁进来？ 讲完哩，今朝当数的当数接的哦，屋里来幺奶奶说，今朝一片，明天把里面当数。那个，我爹，屋里一些股，这老，这一代的，老变不到我了。哎呀，老哥，俺还送点别的给啥吧？ 那么呢？我那对面呢？就那那，那他们给啥？我这我都阿没。对呀，对呀。对家来喏。对呀。那么多，我那对面呢？就那那，别米一些米样，老贵。啊，俺那个那么啥用的？但没有另外一笔在给啥哩？我那家没得给啥哩？我那些米样嘛不？别的瓜，给这些一些米样，别的瓜，一些米样哩，蘑菇，好哩，得了，多点嘛，没弄了，没个那啥么？俺老话是一些米瓜。 得了，对，第一个得了，你们俺现在没买。好嘞，今天不用嘞，Cheers。俺们没到这，今天嘞没到这，Cheers。对了，妈咪，妈咪没改变呢，没改变呢，一两张假了。刘海，你给我一两张了，俺这没两个不啦。 嘿，这他妈的卡皮样了，你这是变样子，嘿！你看，这样下的，俺比呀，刚比这个木刚嘛，修完的，路满地，俺说呀，这是没完的，嘿，俺们，伢也不行。妈咪，你买表呢？家吗？家的，喏，俺老母家的，嘿，瞧，呀，行，俺比呀行嘞，没给你们好着呢，没饭还没好着呢，我老公，嗯。 别话了，妈咪，别表现了，别给我接他妈老公一撇到你家屋了，好吧，妹。
င်ပြနော်အဲ့ဒီကိစ္စကိုမင်္ဂလာဦးညကြီးတို့အပါမခံနိုင်ဘူးဟုတ်တခါလေးရှင်းပြမယ်ဒီလိုမေမေဖေကိုလေအရက်ဖြတ်ဖို့အတွက်ကိုကြိုးစားတာနီလန်းမောင်းစုံစုံးနေပြီဘလို့မဖြတ်လို့မရဘူးဘလို့ဖြတ်ဖြတ်လည်းပြက်မဲ့လူကြီးမဟုတ်ဘူးအဲ့ကြောင့်လေကိုကိုကိုပဲအရက်သမားကြီးတို့လုံးဖြစ်အောင်ကိုလှုပ်ချပလိုက်တာအဲ့ဆိုလို့ရှင်ဖြူကတကယ်အရက်မစွဲဘူးပေါ့မင်းရတယ်မစွဲပါဘူးဘာလို့စွဲရမှာလဲဒီကိုစဉ်းစားမိတာကိုကအရက်သမားကြီးလုံးလုံးဖြစ်သွားမယ်အဲ့ဒီခါကျရင်ဟိုမိရကိုစိတ်နာပြီးတော့ဖြတ်မယ်အဲ့လိုဖြတ်ရင်မင်းနဲ့မေဖေနဲ့ပြဿနာတွေဖြစ်မယ်အဲ့လိုပြဿနာဖြစ်မှမိဖေကြီးကအရက်ပြက်မှာအားကြောင့်မလို့လေဘသူ့မှာမတိုင်မင်မဲနဲ့ကွက်ကိုတယောက်တည်းကြိတ်ပြီးတော့စီစဉ်လိုက်ဟုတ်ပါတယ်ဆိုရင်ဦးတို့ကလေဟိုဘာသာတရားအသိနဲ့နေလာခဲ့ကြတာပါဟိုဒီ၅ပါးသိလားဆိုတဲ့ဒီဟောသူများတက်တာအဲသူများတက်တာနော်နော်သူများပစ္စည်းခိုးတာအဲသူများပစ္စည်းခိုးတာကျမထူပါဦးဗျ။သူများအသက်သက်တာ၊သူများပစ္စည်းခိုးတာ၊သူများတာမယာပြင်မာတာ၊လိန်ပြောတာ၊အရက်သေးတာတောက်တာအဲ့ဒီ၅ခု။အဲ့ဒီသားပြောတဲ့၅ခုကိုလုံယုံထိမ့်သိမ့်လာခဲ့တာပါ။ဟုတ်ပါ။အဲ့ဒါပြောတာကောအဖေထက်တာတက်လက်မှစီးတယ်ဆို။ပြောင်းချောင်း။ဘာတက်လက်မှ။အော်တက်လက်စီးတာလို့အဲ့ဒါပြောတာနော်။အဖေ။အဖေဆိုလို့အဖေဘာမှလဲ။ဘေးမသိဘူးလေ။မနေ့ကလည်းမတွေ့ပါဘူး။မီနီရဲ့မီနီရှင်ဟဲ့ကြပါဘောအဖေရောအဖေအဖေရောငါအဖေရောမသိဘူးလေမနေ့ကထွက်သွားတယ်ဟဲ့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 ဘာလို့ချက်တွေတောက်လာလဲသမီးကိုဂုံပြီးတော့သမီးကိုလက်ပွတ်ရေးညောသမီးညောဟေးဘူးအဟေးဘောရာလေအဖေဘောရာလေငဲကြည့်လိုက်စမ်းမှာသူမပိုင်ဒီပွားကြီးပဲစီမလားကမာရပိတ်ချလာတာဖေဖေပြောတော့အရက်ပြက်ပြီဆိုတစ်လုံးပြန်မတောက်တော့ဘူးဆိုဖေမင်းတို့တော့ပြက်ပြီးတော့အခုလိုပြန်မင်္ဂလာဆောင်သေးတာငါလည်းအရက်ကိုပြက်မလို့ပြစ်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 လုပ်ပြီးတော့အခုပြန်တောက်လာတယ်ဟုတ်တယ်ဟေးဟေးလူဆောင်လားဆောင်ပြီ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 အေးလူဆောင်ရင်သရိုးသားသရိုးသမီးအဲ့ဒါရှင်းရနေသွားရှင်းပြီအေးဒီမှာနောက်ကနေတူကဘုံဘတ်ဒိုးစီပိုင်းလေလိုက်အေးအဖေအဖေငါတို့ဘုံဘတ်ဒိုးစီပါသားပဲဆောင်တယ်ဖေကလည်းဒီမှာဆောင်ဘုံဘတ်ဦးစီတော့လုပ်ပါဟုတ်နေဟာကွာဟုတ်ပါပြီဟုတ်ပါပြီအဲ့တော့ဘာလို့ over lose over lose ဒီတော့ပါ over ozi ဝိုင်းနဲ့ကမ်းမယ်လိုက်မယ်အဲ့တော့လေးလေးပြန်စုံစမ်းပါအားစုံရအောင်ဟုတ်ပါပြီ ozi hey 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 hey